ဟာလိုဗျာဒီနေ့ညမှာတော့ဖခင်ဟာခြေတော်ဘုကိုထောက်ပြပြီးမှဖြစ်တယ်နော်အထူးသဖြင့်เนาะနေခင်ရတယ်မှာဆရာဝါเนาะဖခင်ရဲ့သူ့ကိုဖခင်ကြီးဘာသာတော့ပြုတယ်နော်သူ့ရဲ့မိသားစုမှာเนาะသူတို့ကတေယုတ်လူမျိုးတွေဖြစ်တယ်เนาะမိယုတ်ကကပြောမယ်ဆိုတော့တကယ်တော့လူတွေရဲ့ဟာဘိုးဘွားတွေလူတွေဥညင်တွေကိုကိုယ်ွယ်တဲ့အဲ့ဒီလူတွေကမနာချောင်းတော့ဒါမဲ့သူတို့ယေရှုပြားကိုသူကြီးစားပါဒါမဲ့တက်တာလည်းမှာမိသားစု
Alléluia. Je vais vous voir ce qu'il fait. Donc alors je dis, je gère les atomes. Je gère les atomes, c'est parti. Je gère la gardienne, les atomes, je vous ferai. Et j'ai un des atomes. L'arrêt. Tu es là. Oh, il y a un sachet, pardon. Qui coule dans mon logo, ma homme est jamais. Si galaï aïa logo, pas mal à ma vie jamais. Si sous l'an, un bon dégo, ma vie, j'ai tout pour la laine. T'es noté, un mal pris, ni y'a ta lady, à quel saisi. Lui viene sido llego de la la pancilla. Aleluya. Aleluya. No me van a pegar, todo el lago de la vida. Lui viene sido llego de la vida. La pancilla. A poco más con eso. Se llama. Pipulo amor de la vida. Pique una de la vida. No me van a ver. Shika la vida. Poma la vida. Pia que valora, Tommy, minuto, no, pecha, no, minuto, no, la amulti, no, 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 no
တင်းနဲ့တမန်တော်ဘုသူတည်နေအားလည်းပြုလိုက်တဲ့မြစ်စီတင်းနဲ့ကျွန်တော်အမှုပြနေရှိနေဒီနေ့ကျွန်တော်ပြောင်းနေဒီမှာစာပြေးပြေးရှင်စာပြေးပြေးကိုလူကြီးနေသူတို့ချင်းနေတယ်စာပြေးတော့အစိုးရစာပြေးတော့ဒီစာပြေးတော့ဒါစာပြေးတော့စာပြေးနေမှာလေဒီမှာဒီဘက်ကဆောင်းနေတယ်စာပြေးပဲတော့စာပြေးနေမှာကြော်သူတဲ့ပြောင်းရတော့အစိုးရနဲ့ပြောင်းရတော့မင်းသားနဲ့နော်ဆိုမလေးနေစိတ်ဝင်စားရင်စကောင်းမလေးကမာရောမလေးစိတ်ဝင်စားကမာရောကမာလေးစိတ်ဝင်စားချက်ကိုလာချင်းအယံမြင့်မြင့်ထောင်တော်မောင်မလေးဆောဆောတွေတခါလဲချိန်ကြပြီလေဘုရားရန်ချင်းနေစိတ်ချအဲ့ကလေးလေးဒီမှာဆိုကျွန်တော်အာဝတ်ခံဟုတ်ကဲ့သူဘုရားရန်ချင်းတော့သူတို့နှစ်ယောက်ကအခုဦးစီးချဟုတ်ပြီနော်ဒါကြောင့်ကျွန်တော်ပြောချင်တယ်ဒီနေ့စံပြီဟုတ်ပြီစံပြီအဖေနေရှင်စံပြီအဖေနေဘုရားတယ်သူတို့ချင်းတယ်မလားသိလားသိတယ်သိတယ်ပင်လူချင်းတယ်မသိလားပေါ်လူချင်းတယ်မသိလားမသိဘူးပေါ်လူကြောင့်ကြောင့်လဲအဲ့ဒီစံပြီးပြီကိုချင်းတယ်မမချင်းဘူးဟာလေလုယာဘယ်လိုပင်လူရှင်ဘာသာချောက်ပါလဲဆိုတော့အဲ့ဒါမချင်းဘူးဟာမင်းအဲ့ဒါဒီမှာတော့ဘုလိုတိလို့ခေါ်တယ်ဟိုတော်ပြီပင်လူကြောင့်လို့မပြောနဲ့ပင်လူကဒီထဲမှာမာပြီးတော့ပြီပင်လူခေတ်ကကုန်သွားပြီပင်လူလည်းလုံးလုံးတော့ပြန်လာတယ်ဒီဝိညာဉ်တော်ကစင်လို့ပြောပါမယ်မင်းတို့ကဒီနေ့ဒီနေ့အခုတမန်တော်ဘုသူတိကိုမှရှိနေတယ်။ရှိတယ်။ဘယ်လိုဖြစ်ကြောင်းတော့မသိဘူး။ဒီနေ့ပြန်ပြန်အမှုတိကိုပြုနေတယ်။အာမင်။ကျွန်တော်တို့ခရစ်ယာန်တွေအကြံအောင်းနေပါအောင်တကာလိုင်ဟိုဆရာက"ဩဣသရေလမျိုးရှိသွားလိုက်။ဟိုထွက်မြောက်ရာကိုပြန်သွားလိုက်။ဩထွက်မြောက်ရာကိုပြတ်သွားလိုက်။ဟိုပြန်လေးကိုတက်သွားလိုက်။ဒီပြန်လေးကလည်းတခါပြန်ပြီးတော့အာရှင်မသေးလေးကိုဝင်သွားလိုက်။အဲ့ဒါနဲ့ခရစ်ယာန်တွေလည်းတကယ်တော့ဘာမှမပေါ့ဘူး။ဟိုကျွန်တော်ကြည့်နေတယ်ကျွန်တော်တကယ်ပါကျွန်တော်တကယ်ချစ်တယ်ခရစ်တော်ကြီးရဲ့အောင်းနဲ့ချစ်တဲ့ဝိညာဉ်ရဲ့အောင်းနဲ့ချစ်တယ်။အဲ့တော့လို့ရတယ်လို့ဆိုရှာတယ်။တွေ့ပြီကျွန်တော်တွေ့သွားပြီ။ဘာမှတွေ့တယ်ကျွန်တော်ကတာမရှိဘူး။ဒါကြောင့်အဲ့ဒီလက်အောင်းဆိုတော့လိုက်ပြောနေတာလိုက်လုပ်နေတယ်။ဘုလို့ကျွန်တော်ပြောဆိုသေလိုက်နေကျွန်တော်ကတော့တော့ချစ်တယ်။ကဲတော့တော့ချစ်တယ်။ကျွန်တော်ဆုံးချက်ကောင်းကျွန်တော်ဆုံးချက်ကောင်းတယ်ဒီနေ့ကျန်တဲ့ဆုံးချက်ကျွန်တော်တို့ဒီကိုပြောဆောင်ကြည့်အောင်နေကောတော့ကြည့်အောင်နေကောတော့အခန်းငယ်6ကိုဖတ်ရအောင်အခန်းကြီးတော့အခန်းငယ်6ဖတ်ရအောင်ကိုရီဒီကိုပြောဆောင်ကြည့်အောင်ခန်းကြီးတော့ငယ်6မှာဖတ်တော့လေအောင်ပါ ready 1 2 3ဘယ်ညင်တရားသိဆရာဖြစ်နိုင်သောအစွမ်းတတ်သည့်ကိုဖယားပြည်သည်ငါတို့အားပေးတော်မူ၏ထို့သို့ဆိုသောကျမ်းဟောင်းတရားကိုမဆိုလိုဝိညာဉ်တော်တရားကိုဆိုလို၏ကျမ်းဟောင်းတရား၏အသက်ကိုတတ်တတ်၏ဝိညာဉ်တော်တရားကရှင်စေတတ်၏ hallelujah တစ်ခေါက်တစ်ခေတ်ပြန်ကောင် ready 1 2 3ဘယ်ညင်တရားသိရာဖြစ်နိုင်သောအစွမ်းတတ်သည့်ကိုဖယားခင်သည်ငါတို့အားပေးတော်မူ၏ထို့သို့ဆိုသောကျမ်းဟောင်းတရားကိုမဆိုလိုဝိညာဉ်တော်တရားကိုဆိုလို၏ကျမ်းဟောင်းတရားသည်အသက်ကိုတတ်တတ်၏ဝိညာဉ်တော်တရားကရှင်စေတတ်၏ကောင်းတော်လုံးဝလုံးဝချီးမွမ်းရအောင်အာမင်ဟာလေလုယာဟာလေလုယာဘာလို့ကျမ်းဟောင်းတရားကအသက်ကိုတတ်တယ်တင်းချာဟောမှာဖဲဖေဘုံဘယံတိကအတင်းလုံးချင်နေပြီဘယံတိကအတင်းလုံးချင်ဒီနေ့မှာဖြစ်တယ်ကျွန်တော်ကချမ်းသာစာဘုံလေးထဲမှာပဲလိုနေနေတာဟိုလိုဟောလိုက်ဒီလိုပြောလိုက်ဟိုလိုလုံးလိုက်နဲ့နောက်ဆုံးတော့မဖြစ်တာဟုတ်တယ်အောင်လည်းမားတယ်မဟုတ်မဟုတ်မိစေဖယားကအသက်ရှင်တော့ဘုရားကလည်းအသက်ရောက်လာရင်တင်းအသက်တာတွေကအသက်ရင်ထွက်ရဆိုင်နေတာဖြစ်လာပါဟာလေလုယာဟာလေလုတတ်တည်ရှိတယ်မိစေတတိရှိရဲ့အတက်ကြီးတွေ့ရဆိုင်ရဲ့အတက်ထတာမဟုတ်ဘူးအခုခရီးရီအတက်ဖွဲ့ချင်ပြီယုံကြည်သူတွေလက်ဖွဲ့ချင်ပါလို့ကျမ်းဟောင်းတရားတွေကနေနေပြီဒါဝိညာဉ်တော်တရားကလည်းဘာဖြစ်လဲအတက်ကိုရှင်းစေတယ်ဒါကဝိညာဉ်တော်တရားမရှိတဲ့လူတွေလို့သိတယ်ကဲဝိညာဉ်တော်တရားတွေလို့သိတယ်ဘယ်သိလဲအဲ့ခရီးရီကျောင်းထဲမှာနေတော့ကောင်းကောင်းလှူဆောင်ရတာကျမ်းတတ်တယ်ကောင်းကောင်းလှူဆောင်ကျွန်တော်ချစ်လိုက်ပြောတာပါNo, we don't know the answer. Ye ne winye, duriya mwenye makanye. Eri winye nga palo oma la lomya. Eri winye ni aswa mwenye. Pe yana ta yaya itikus
ေးဆက်စကားလေးပါလိုက်ကြစပြောလာဘယ်ပြောလဲတော့တည့်ရပြောမှာဘောမဟုတ်လားဟုတ်လားဟုတ်တယ်လေတော့တည့်ရပြောမှာဘောမချော်ဘူးသူပဲရှိတယ်ဟာဆရာကြီးစကားမချော်ဘူးဘာလို့ပြောလဲပြောလဲအဆုံးကဖိုင်လာမြို့မှာစကားပြောတာရှိမြို့မှာပြောချင်ညာချောင်းအရေးကြီးတဲ့စကားကိုမထိုင်အဖေကတည့်ရပြောချင်တာအဲ့ဒါဘာလဲဆိုဘူးညင်းတော်တရားကိုခေါ်တယ်ဟာလေလုယာအဲ့ဒီခရီးညာအခုဝိညာဉ်တော်တရားကိုဆောင်ပါမသိဘာလို့ဝိညာဉ်ကဆဲတယ်ပါမမွေးသေးဘူးရှင်နဲ့ဝိညာဉ်မမွေးတဲ့သူကဘုရားသခင်နိုင်ငံကိုမဝေရဘူးမဝေရဘူးဝိညာဉ်တော်တရားကိုဘယ်လိုသိလဲဝိညာဉ်ကဆဲတော့ဘယ်လိုသိလဲဒါကြောင့်ဘာလို့လဲဆိုတော့ဟာကိုဆရာကြီးကိုဆရာကဘုရားရန်ကုန်ကရန်ကုန်ကဘာကောင်းလို့လဲဘာလို့မလဲထောက်လာဆုံးကြည့်ဘောလုံးပြောစောကားတာဘောပါနေမရှိယေရှုနဲ့တွေ့တယ်ဆိုတော့တောင်းစားတော့ရုပ်တော့ခေါ်တယ်အာမင်ဟာလေလုယာတွေးကုန်တာဆွဲတယ်ကိလာမှာဖြစ်နေတဲ့မိမစက်တည်မိမမရှိတဲ့မိမတွေးကုန်တာဆွဲဆိုတော့သူတို့ရှိတော့မတော်ရှင်းတဲ့မိမလမ်းပေါ်မှာဒီလိုကောင်းမရဘူးကိုကေလို့အော်ပြီးပေါ်တယ်ဒီကြားမှာကျမဒီမတော်ရှင်းပါကျမဒီမတော်ရှင်းပါကျမဒီမတော်ရှင်းအလုပ်ပေါ်ပြီးပေါ်ဆက်နေကြပြီသူတို့ကဆွဲပြီးတော့ကျမဒီမတော်ရှင်းပါဒီကောင်းမရဘူးตัวไอ้เฉยเนี่ยไม่ชื่อตัวผิดเลยจมาดิมาตาชมไม่มาหรอมาตามาคุยเอามาซะเลยตุ้ยเส้นน่ะช่วยกันอย่างตุ้ยเส้นน่ะช่วยกันช่วยกันเราดูกูจะเราช่วยด้วยเราก็ไม่ได้จ่ายไม่คันกูอายชื่อน่ะตุ้ยก็ไม่สู้เลยซินานี่ทําไมไม่ได้เยซูก็จะแช่แกตุ้ยเลยตุ้ยบอกว่าว้าอกลงน่ะซะยกบอกว่าชูโกะอะไรก็ไม่ชูโกะเลยสุนกมาโดดเด็ดที่ตัดติดถูกได้ทีนี้จะชูโกะไปเลยอาเมนฮาเลลูยาทีนี้เลยไม่เสียใจเลยเอ๊ะนี่ทีนี้วิญญาณมวยพี่ติดแต่ละกูตําหนอมุสุติดแต่มาติดแต่ที่ดาวอย่างมาผิดเลยอาเมนอันนี้จะทําให้ได้เฉยทีล่ะฮาเลลูยาเอ๊ะจะได้ยินฉันก็จะได้สิทธิ์อะจําห้องสิทธิ์อ๋อจําห้องมาโดดเลยจําห้องมาโดดเลยติดเลยติดเลยกูติดกูล่ะအဲ့ဒီချမ်းသာငါတော့မသိဘူး။ဟာတော့ဘလို့သိရကဲဆုံးလို့ပြောတာမင်းတင်လို့တော့ဘာမင်းမင်းဘာသိမင်းဘာထောက်ထားလဲကျွန်တော်ပြောတယ်လူတွေတရားဟောတာသဘောတော့ချမ်းသာသိချင်းပဲ။တခါတည်းကျွန်တော်ချစ်လို့တော့ချစ်လို့တော့ဆောင်းလာတင်ရဟောတာနားထောင်နေပြီမင်းရှိသိသိပြီ။အဲ့ဒါတင်ချင်းလို့ခေါ်တယ်။တရားမှာအသက်ရှိဘုရားမှာအသက်ရှိတာဖြစ်တယ်။ဟာလေလုယာကိုပြောချင်တော့ဆောင်းတယ်လူ1000တက်တယ်လို့လူ3000တက်တယ်လို့အသေးတာ3000ပေးသွား3000တက်တယ်ဆိုအပေါ်တက်တာမဟုတ်ဘူးအဲ့ဒီမှာတင်တတ်မှာပေးတာ노တရားမှာမဖြစ်လေသိစီနေတဲ့ချက်ဟောင်းတရားဒါပေမဲ့ဝိညာဉ်တော်တရားသိဝိညာဉ်တော်တရားသိဆိုဝိညာဉ်တော်ဘုရားဟောတာဝိညာဉ်တော်ဘုရားဆိုရင်တင့်ကိုတိုက်ရိုက်ဟောမယ်တရားကိုပြောနေတာဟာလေလုယာအဲ့ဒါကိုကြားတတ်ဖို့အဲ့ဒါကိုရတတ်ဖို့ကျွန်တော်အခုတောင်ဆရာမမင်းကြီးကတရားဟောပါအောင်ချာကျွန်တော်တို့ကတရားတော်ဆက်ချင်တယ်ဒီဆရာတို့တဲ့ဒုတော်ချင်တယ်ကျွန်တော်ဒိမ့်မှာပထမဆုံးကျွန်တော်တို့ဒီယူရိုမှာပထမဆုံးကျွန်တော်တို့လာပြီးတော့ကုသတာလုပ်တယ်အဲ့ဒီမှာလည်းသူ့ဘာလို့ဆုံးလဲသူ့ဖယားဘောကဘာဖြစ်တာစိတ်အားကြီးတာလို့ရှိဒါပေမဲ့မှန်သောပညာသူ့မှာရှိတယ်လို့ဖြစ်တယ်စိတ်အားကြီးတယ်မှန်သောပညာလည်းချားတယ်ဒီနေ့ခရီးရတဲ့စိတ်အားလို့ကြီးတယ်မှန်သောပညာရှိပြီလားလို့မမမင်းရောပါလို့စံဘုရားရဲ့ကုညီဘုရားရဲ့ပိတ်ပြီဘုရားရဲ့တကူဘုရားရဲ့ပါဝါဘုရားရဲ့အရာအဲ့မမမင်းရောဒါပေမဲ့သူစိတ်အားတော့ကြည့်ရဟာလေလုယာဟာလေလုယာတကူပေါ်လာဒါမှမဘာဖြစ်လဲဟေးဒီနေ့မှပဲလေသူယေရှုခံဘာဖြစ်လဲခံတဲ့ယေကြီးတယ်တဲ့ယေကြီးတယ်မေဆွေယေရှုအလားတိချေကနာမောဘာလဲရေရတာဘာလာလို့အဲ့ဆိုရင်ဒီမြတ်ပါတာဘာလို့ပုံလားဆိုတော့ဘာပုံမဆောင်ဘူးခမဲရောပုံမမဆောင်ဘူးယေရှုလူသားကြီးမှာပါလာတဲ့မာရိတကအရာကြီးအောင်းတော့အဲ့ဒီမှာတတ်ပိုင်ရှိပိုင်ထုတ်တယ်ပြီးတော့ဘာဖြစ်လဲလာပြီးအဝင်းကြီးတော်ကြီးတဲ့ဂျိုးနဲ့ကဲတော့ရေပေါ်ထားတဲ့ကောင်ဝင်လာတာလက်သမားလုံးမှာချိန်မပုံနေမလားယေရှုအသက်ဆုံးတဲ့ဒီကမ္ဘာသူ့ဖေတော်ကိုလုပ်နေတာဘယ်နှခါမှမ
်တမားလို့ပြောလို့မရဘူးမရဘူးအမုံကျွန်တော်ဖေခိုင်းလာခဲ့တယ်အဲ့တမားလို့ပါလေဟိုအိမ်ငယ်ရဲ့ငကားပေါင်းကျွန်တော်တို့ကိုအချွင်းချံမရဘူးဘာလို့လဲအဲ့ဒီဝိညာဉ်တော်ကသူ့ကိုသွေးဆောင်ပါဘယ်လိုဆောင်ပါလဲချက်ပြုတ်ပြီးကိုရောက်လာဟုတ်လားယေရှုကတော်ရတော့အစားချောင်းတော့ဒီမှာအောင်ဆွဲပြီးထိုင်နေတာဘာတော့ဒါနေပြီကျွန်တော်တို့ကောလည်းမောင်းမင်းမျက်စိပိတ်အောင်ပြည်တယ်သူကအစားစားပြီးဇာတိကလာပြီဟုတ်တယ်နော်အကြမ်းလေးကထောက်ကြတော့မင်းနေတာအောင်ဆွဲပြီးကျွန်တော်ထဲမှာတော့ဘာမှမရှိဘူးမင်းစိတ်အဲ့ဒီဝိညာဉ်ကလာတဲ့အိုင်ဝိညာဉ်ကယေရှုပါသွားတယ်သူဆောင်းပါလားအဲ့ဝိညာဉ်မလာမချင်းကောင်းပြီးမှအတန်လာလားအတန်လာလားအသက်သုံးတယ်ငါသာဤသူကငါသာလက်ကမလုံးနေပြီလို့ပြောတာကောင်းမလားတကားမမလားဘူးတော့အဲ့ဒါငါသာစစ်စစ်တော့လက်ကမတော့တော့မျိုးလက်ကမငါသာလက်ကမအဲ့လိုလားမလားပါဘူးမလားပါဘူးရှောက်တော့ရှင်းမထပြီးတော့မှအကုန်လဲရှင်းပြီးတော့မှဝင်းကြီးတော်ကြီးတဲ့ယေရှုဘုကိုဂျုံးမြဲကဲ့သို့စင်းနေအဲ့ဒါဘူးမဟုတ်ဘူးတော့ဝိညာဉ်လိုမသိတာအကျံနဲ့ကုန်းမှာမြင်တိုင်းရှင်ရောဂါပါရိစံပြည့်တဲ့နေရာကိုယေရှုကတော့ဝိညာဉ်လိုတော့မမြင်ဘူးဒါကြောင့်လို့ဟိုကျမ်းစာရှောက်ပြီးတော့ဒီကျမ်းစာကျမ်းအောင်နေတယ်လာပြီးတော့ဒီရာလာကန်တော့ကော့မှာမလုပ်နဲ့ကျမ်းအောင်နေတယ်မှာအဖြစ်မရှိဘူးဟာလေလုယာဝိညာဉ်တော်တရားတော်ဝိညာဉ်တော်ဖရားကတိုက်ရိုက်ဖိတ်ကြပေါ်ပြမှာနားလေသဘောပေါက်တတ်ကြတာဖြစ်တယ်ဟာလေလုယာကျမ်းတွေဟိုရှောက်တော့ဒီရှောက်တော့ဘာမှဘာမှမဟုတ်ဘူးဘာမှပြမလားဘာမှမရှိဒီနေ့အရင်ချင်းချင်းဒီနေ့ရင်ချင်းချင်းတရားမပြမတော့တဲ့ဗျာအေးဒီနေ့ငါတမန်တော်ဘုရားကြီးချင်းတယ်တော်တော်များထားရပါချင်အောင်ဗျာကြီးအသက်သေးတယ်အခုသေကုန်ပြီအသေးတော်ဒီမှာချင်အောင်ဗျာလို့ပြင်တာဘိမ့်ပါတော့လည်းသေကုန်ပြီဒီဘိမ့်ပါလည်းသေကုန်ပြီအချင်အောင်လည်းမှာဘုလိုဟောတာဒီလိုဟောအဲ့တော့ခံယူလိုက်ရတာချမ်းသာမနေဆောင်းနေတာဆောင်းနေတယ်ဘဝမပြေတာပါအမကြီးရဲ့ဟိုဆရာတင်တော့ဆောင်းအနေအောင်လေးဟိုဆရာတင်တော့ဆောင်းအဝိုင်းအောင်လေးဟိုဆရာကဖိပြလာဆောင်းအဝဲအောင်လေးဟိုဆရာကဖိပြလာဆောင်းအဖြူအောင်လေးခင်ဗျားဘုရားဘာဖြစ်လဲဘာမှဖြစ်အချွေးတွေကပြီးကြောတာတွေကပြီးအိမ်ထဲမှာအိမ်ပေါ်လေးညံ့နေပွဲတော့ပေါ့ကြည့်ပတ်တယ်လေပတ်တယ်လေမလဲခရုစိတ်တွေခရုစိတ်တွေဘာဖြစ်လဲဘာမှမပြလာချမ်းအောင်ပြအောင်ဘာဖြစ်လဲသိတယ်ချမ်းတော့မင်းချမ်းအောင်ပြသိတယ်ဒါပေမဲ့ဝိညာဉ်တော်တရားတွေကဘာဖြစ်လဲအသက်ကိုရှိသည် hallelujah alive alive to attend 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 တတ်တာ attend ရှိတာဒီနေ့ယုံကြည်သူတွေကိုအဲ့ဒီကပြန်ပြန်ပြချင်တာ hallelujah ဘာလို့လဲပေါ့ဝင်းချင်မှာငါ့ကိုမတွေ့တော့ဘူးလူတွေမတွေ့ဘူးအဲ့လူတွေငါ့ကိုမတွေ့မလို့ဘူးအခုပဲကဘာကျော်ဆူတော့ပြီးသွားပြီသူကသူမှဆူဆိုင်တော့ပြီးသွားပြီဆာလာတော့ဘာဖြစ်လဲတောင်းချင်လားချီရဲခိုးမယ်တတ်မယ်ခင်မယ်တတ်လိုက်ပြီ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 ငါ့ကိုမတွေ့တော့သေသွားပြီဆရာဘုရားကြီးတတ်လိုက်ပြီအမယေရှုကတွေ့အဲ့ဒီကဘာကြောင့်ဆိုတော့ဒီနေ့အောက်ဘယ်သူတရမှာလုံးလုံးရှိတာသူလည်းဆိုရင်ဒီလိုမှရှိကဘာတော့ဒီမှာကြည့်ကြတော့ဘယ်လိုလဲအောက်ချောင်းလာပြီခွန်ဆောခွန်ဆောကြောင်းတော့လူငယ်တွေအာမကဘောလုံးတက်နေတယ်ဒီမှာစပင်းရတယ်လုံးဝမသိပြီလို့မချစ်တာမသိသိသိကြီးပဲခေါင်းကနေတော့ကဲပါတကယ်တက်ကွာလို့မဲနေသူတို့ကတကယ်ဟဲပြီးမှတကယ်အိုးကျွန်တော်လိုက်တော့မပြီးတော့တကယ်ဆာလာရုံးတကယ်ဆာလာကြည့်တဘောလုံးပူရတဲ့တက်တူးတွေကအဝင်ကြောက်ဆက်လက်ရလဲမြောက်မှာမင်းအဲ့ထဲမှာဟာတကယ်ဒီမှာကြောက်ပြီးညာပြေတော့ခါတော့ဒါပေမဲ့ဒီအဲ့ဒီကဘာဖြစ်သွားလဲအဲ့ဒီဆိုတော့အဲ့ဒီခေါင်းသာဆိုတော့ယေရှုကိုကြောက်တော့သူ့ဘောကနေလို့တော့ပါပြီသူတွေကတော့သူ့ဒီဘောကဘာလို့မကြောက်တာလဲတော့သူနဲ့ပြိတ္တလေသူနဲ့တွေ့တယ်သူတွေအကုန်လုံးဒီနေ့ကြောက်နေကြတာကြည့်နေတကယ်ရုပ်ဆိုတာကေမဖြစ်စတာစတာကိုကိုယ်ကတော့သူ့ရဲ့စာသားလေးသူတို့ဆုံးနေတာဒါပေမဲ့ယေရှုနဲ့တစ်ချက်ပဲတွေ့တယ်ဘောကပြောတာကြောက်ပါလေရုပ်တော့ပေါ့ယေရှုကပြောပါပြီအကုန်လုံးဘောကကျွန်တော်ပါလေဒီနေ့မှာလေဒီမတ်သားအစိုးကယေရှုကိုမတွေ့တဲ့အခါသူ့ကိုစာရတာပါအက
တည်ငြိမ်လို့ရှိတယ်။ဘာဖြစ်လဲ?ကျောင်းတရားကတည်တယ်။ဝိညာဉ်တော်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 နဲ့ပြုလို့ရှိတယ်။တယောက်ဒီမရှိချိုးတော့နောက်တည်းဘာဖြစ်လဲ။နောက်ကျတာဘာဖြစ်လဲ။ယောမဘောဆောင်ခန်းကြီးရှိအငယ်တင်းနေကိုရှိတော့ယောမယောမရှိအငယ်တင်းနေမှာဘာပေါ်လဲဆိုချက်ချင်းကျွန်တော်
စုတင်တယ်ဟာကျေးဇူးတင်ဘုရားကိုကျေးဇူးတင်ပါဘာကျေးဇူးတင်ကျမလေးတဲ့ဒီပရိသတ်မခံနိုင်ပါဘူးအဲ့ဆရာပြောတဲ့တရားဟုတ်ချက်ကိုကျွန်တော်နားတော့တာမိုးလေးမိုးချိုအဲ့ဆရာရဲ့တရားဟုတ်ချက်နောက်တော့ကျမလေးအဒီနေ့ဒီနေ့အသက်ရှင်ရတာကျမအသက်ရှင်တယ်လို့ကျမရှင်းလို့မရဘူးအဲ့တော့မိုးလေးမိုးချိုကဘယ်လိုလုပ်တာလဲအသူ့ဟာဒီမဲ့ရှာထားပြီးတော့သူ့ရဲ့အဲ့ဒီ YouTube ထဲမှာသူ့ရဲ့တရားဟုတ်ချက်တွေကိုအဲ့ဒါဟိုတကူဖက်လိုက်ဒီတကူအတူတူအဲ့လိုကွာသွားလို့အသက်ရှင်အိုင်ဒီယာလေဘာဖြစ်လဲဆိုတော့ဘာဖြစ်ဒီများပြောင်းနေမှာတတ်အိမ်မှာပြဿနာတက်တယ်ဒါမဲ့ဆရာအဲ့ဒီပရိသတ်ကထူးစားနေတယ်ကျမအိပ်ပါလိစံကိုခံယူပြီးရတော့အခုနှစ်ပတ်ကျော်ပုံမှန်ပါကျမဘယ်တရားဟောချက်မှာ YouTube ကျမနားထောင်လို့မရဘူးအော်ဆရာဟာတော့ညမှာကြည့်ကြတယ်ပုံဆရာဖျားပြီးဝင်တော့မနေ့ဆိုကျမမထပဲနေလို့မရမုန်းလိုက်တယ်မုန်းလိုက်ဖျားမုန်းပြီးတက်ပြရတဲ့ချိန်ဖျားပြီးတိုင်းရဲ့ကျမကိုစာပြူတာဟာလေလုယာကျမတို့မိသားစုမှာပျောက်နေတဲ့အရာတွေအကုန်ပျက်ရပါhallelujah ပြောကြတာဗျာလေဝိညာဉ်တော်တရားကဝိညာဉ်တော်ဘုရားကိုယ်တိုင်ပြောပေးနေတာဟောပေးနေတာဖိပြပေးတာအဲ့တော့ဝိညာဉ်တော်တရားကိုအဲ့တရားကိုတိုက်ရိုက်ကြတာဗျာလေအိမ်ထဲမှာပြောမယ်ဆိုရင်ကျမ်းစကားတွေကဖေနေတဲ့အရာဖေနေတဲ့အရာဖေနေတဲ့ဒီပေါင်းကဖေနေတဲ့အရာဒီလိုပါဗျာလေအသက်ပြည့်ရှိပါ hallelujah ကျမရောက်တော့ကျမကအားချစ်ပါလေကျမရောက်တော့ကျမကအားချစ်ပါလေသူ့ဘဝအမြင်တွေကိုရှင်းပြတာပဲအရှင်တော်ကငါဘာလို့တွေးနေတာလဲပြန်ပြီးတော့မရဘူး။ဒါကြောင့်မရှိ။ဝိညာဉ်တော်တရားပြစ်ဆိုတာကိုပြောနေတာ။လူတွေကခြေနဲ့ဝိညာဉ်မမွေးတော့မရဘူး။ယေရှုတော်ခြေနဲ့ဝိညာဉ်မွေးရလား။မွေးရတယ်။အလကားကြီးချင်းကတော့ဘူး။ခြေနဲ့ဝိပြန်ထဝိညာဉ်တော်ကောင်းမြတ်ရင်ဒါလေအဲ့ဒါခြေနဲ့ဝိညာဉ်မွေးခြင်းပဲမိတ်ဆွေအတော်ဆုံးပြောလိုက်။အဲ့ဒါမမွေးမနဲ့ယေရှုဘာမှမလုပ်မရဘူး။သူတော်ကတော့သုံးလဲနေလို့မရဘူး။ဘာမှတရားနဲ့ဟောမရဘူး။အစာလဲရှောင်းလို့မရဘူး။ဘာမှလုပ်လို့မရဘူး။ဂျင်းနဲ့ဝိညာဉ်ဝင်ရတာအဖြစ်ပါတယ်။ကျွန်တော်နေရာထဲမှာပြောပါတယ်။ကျွန်တော်ဒီနေ့ဒီကိစ္စမှာကွန်ပျူတာကိစ္စဒါတော့ဆုံးတော့ကွန်ပျူတာကိစ္စအရင်ကုန်တဲ့ညို့မလို့ခလုံးလို့မရဘူး။ကျွန်တော်လန်ဒန်ကနေပြီးတော့ကျွန်တော်အလိမ်ထားတဲ့ရောက်ရပါကလားလန်ဒန်မှာကလားလေဘာရောက်မယ်ဆိုကျွန်တော်တို့ကပါဝါနက်ဆိုအင်တာနက် Wi-Fi သူကရေးရတယ်စာရေးရတယ်ယူရိုကန်ထရီ60ဟာလို့ရှိတယ်သူပြောကြာ sorry ယူရိုကန်ထရီကနိုင်ငံ60ရောက်ရတယ်တော့တော့ဟာဆိုတော့ဝယ်ကျွန်တော်တို့ကဒီမှာမီဒီယာတော့နေဆုံးတခါတည်းကဒီဟာဖျားကြောင်းနေရာ Wi-Fi ကြီးအာမကောင်းပါတယ်ကျွန်တော်ပြဿနာအများကြီးရှိအဲ့တော့တမင်တော်ကဆောင်ဘလောက်ပြောင်းကျွန်တော်ပေါင်လေးရပါရဲ့ပေါင်လေးရအဲ့ဒါကိုဝယ်တာဝယ်ပြီးတော့ဘာလို့လဲကျွန်တော်ကကတ်ကိုစစ်ကတ်ကိုထည့်ထည့်ပြီးသူပြောတယ်ဒီယူရိုနိုင်ငံအားလုံးသုံးလို့ရအားလုံးသုံးလို့ရပေါင်လေးရပြောင်းအပေးတော့ဟာလူတွေဝင်ကြီးရအဲ့ဒါတကယ်ဘာလို့မရကျွန်တော်ရှင်းတယ်ပေါင်လေးရပြောင်းအဲ့ဒီလန်ဒန်ကလည်းထွက်ပေါ့ထွက်ပြီးကျွန်တော်ဒိမတ်ကိုသွားတယ်ဒိမတ်ကစပြီးဖူးပြရတာလုံးဝရတယ်မရဘူးလေဘေးသုံးချင်ရင်ဒိမကစိတ်ကတ်ကိုထည့်ပြီးတော့ပတ်စံထည့်လိုက်အဲ့ဒါသုံးတယ်နော်အဲ့ဒါတော့မင်းပြောမှလားဒီနိုင်ငံရောဒီနိုင်ငံစိတ်ကတ်တယ်ဒီငါတော့အောင်ဆိုငါတော့ပဲဝင်ဝင်လေငါတို့ရှိရမယ်သူကနိုင်ငံမောင်းဆိုမှသုံးလို့ရတယ်နိုင်ငံ60သုံးလို့ရဆိုကျွန်တော်ပြောတာကျွန်တော်ကတော့ကလိန်ကြီးကကလိန်ကြီးလုပ်လိုက်တယ်ကျွန်တော်ဝယ်တဲ့ကစိတ်ကိုတိတ်မတောင်းဒါမှလည်း no choice တော့ရွေးစရာမရှိဘူးဝယ်လိုက်တာကျွန်တော်ဝင်နေတယ်မှာတော့နည်းနည်းဒီလိုဆိုတော့ဝင်ရမယ်ဒီကောင်ပြောနေတယ်ကျွန်တော်သိပြီတော့ကလင်ကြီးကကလင်ကြီးလို့လာတယ်တကယ်ပဲကျွန်တော်အဲ့ဒီလန်လန်ထဲမှာနေတော့ okay တယ်လန်လန်ကလည်းထွက်ကုန်ဒိမ့်မလည်းရောက်ကျွန်တော်အဲ့ဘုံမှာဖွင့်ပြီးချက်ချင်း wifi တော့ကျွန်တော်လာချိန်မှာကျွန်တော် connect လို့တော့မရဘူးနောက်ဆုံးနားလည်းဆက်ကောင်းပြီးတော့မရဘူးအဲ့တော့ဘယ်လိုလုပ်ရလဲဆရာကြီးတို့လည်းပဲဒီခုပဲရှိခဲ့လောက်ချင်ဒီနိုင်ငံကစိတ်ကကိုထင်တယ်ထက်ပြီးဆရာ wifi ရောက်ကဲကောင်ကဲဘူးတယ်ဘလောက်ပြေရောက်ပါစားတယ်ဒီနေ့လည်းဒီမှာ check ပြရောက်တော့ဒီမှာကြောက်ပြေးတော့တယ်ဒီနေ့တော့တော့အမေကပြဿနာတက်တယ်ပထမမနေ့ဆုံးတော့မှပြန်ပြီးတော့မှဆိုင်မှာပေါ့ပြဿနာရှာသူဆိုင်ထဲမှာအလုပ်လုပ်တယ်ကျွန်တော်ဒီလိုရောက်လာတော့မှလုံးလုံးပတ်စံကြည့်တော့အများကြီးဆိုတော့တော်ပြီးပုံလေးပြန်တော့အဲ့ကြမှာအခုပြန်ရအခုရောက်လို့မရိုက်ဆိုတော့ကျွန်တော်ဘာ
ေါင်လေးရမှာပါလို့ပေါင်လေးတော့မပြေပြေအလုံးလုံးတာလို့ဟုတ်ပြီနော်ဒီတိုင်းပဲမရှိယေရှုနဲ့ဘုရားသခင်အလခမဲတော်ကသူ့ရဲ့အကြံစီအလိုတော်နဲ့သူ့ကမတိုက်တာအလကားလို့တာကိုအပြော်သွားပြီးရီဗိုင်ဗယ်ဖတ်တော့ရီဗိုင်ဗယ်ဆက်ပြီးမြင်ချင်မှကွာပေါ်သေးတော်လေးချောင်းချင်းတော့တွတ်လိုက်တာမဟုတ်ဘူးခမဲတော်ရဲ့အကြံစီအလုံးစုံသောတရားပြည့်စုံဖို့ယေရှုကိုတွတ်လိုက်တာဒါပေမဲ့အလုံးစုံသောတရားမပြည့်မှာဘာလို့ရလဲဆိုတော့အဲ့ဒီသူတို့ကသူ့ရဲ့ form နဲ့ကိုပြပြောင်းတယ်ကျွန်တော် computer စကားနဲ့ကဖော်မနေပြောင်းတယ်မနေ့ယေရှုကိုတွတ်လိုက်တဲ့ break တွေကတော့တန်ဆင်းတော့ပြည့်တယ်အားဖြင့်မာရီပိုက်တယ်ဒါပေမဲ့မရိပဲတဲ့ကြောက်သွားလို့ဆိုတော့မာရီကမတတ်ဘူးမာရီကတဆင်းတော့မိမကိုချမ်းသာမပါဘူးဘာလို့ချမ်းနေပြန်လေးရောက်ပါကြည့်ချက်နေနေမှလေးလာကြည့်ကျွန်တော်လေးလာမိဘူးကျွန်မလေးလာမပြောဆိုအယူမဟုတ်ဘူးကျွန်ယူရောက်ဆောင်မသိရောက်ဆောင်ကျွန်တော်ချမ်းသာမဖြစ်ဘူးဒါကြောင့်ချမ်းသာမတတ်ဘူးဆိုပြရတယ်ကျွန်တော်ဒီစားဒီစားတော့ခဏပဲစားတော့ပါတော့လေတော့တန်းလို့ရှိတော့တယ်ရပြီတော့ကျွန်တော်လည်းကိုယ်ကွာထားတာကျွန်တော်တန်ဖို့ရှိနေရတယ်ကျွန်တော်ကိုယ်တည်းအဖို့စားကျွန်တော်တန်ဖို့ရှိတယ်ဆိုတော့တန်ဖို့မရှိကျွန်တော်အနာမထားအိမ်မှာတော့မထားကျွန်တော်တန်ဖို့ရှိပြီးဆောင်ပဲဖတ်ရေမာရီကတန်ရှင်းသောမိမကိုတွေ့ဘူးတခုပဲရှိတယ်မြတ်သောမိမကိုတော့တော့မိမတကာတို့ထဲမြတ်တယ်လေတန်ရှင်းတယ်ဘောဘောမြတ်တယ်လေတန်ရှင်းတယ်မတူဘူးဘာဖြစ်လို့မြတ်တာလဲဒီနေ့ဘုရင်တော်ရဲ့ပြည့်ရှင်ရလို့ရှိရင်ဖောင်းမြင်ဖို့နေ့ရက်ဝမ်းပိုက်ကိုမှားလိုက်တဲ့အတွက်နေဒီမြတ်သောမိမဖြစ်တဲ့တာရှင်းတဲ့မိမတို့မတော့ဘာလို့မတန်းလဲစာဒီလေးချိန်ချင်းမိနေတယ်ဒီကဘာလို့ပဲချိန်ချင်းမိတဲ့လောကကြီးအဲ့လူသားတွေချိန်ချင်းမိနေတာအဲ့ဒီချိန်ချင်းကိုရှင်းဖို့ကလူစားပြီးခံရမယ်အဲ့တော့အဲ့ချိန်ချင်းမိနေမိမတွေမှာလာမွေးတဲ့ပြည်ကြာခလေးအောင်တော့ပေါက်တယ်ပေါက်ကိုစဉ်းစားကြည့်ရတယ်နော်ဒီနေ့ဒီခေတ်မှာဆိုမူချုံကျောင်းတော့ခလေးတော့ပေါက်တယ်မသားရှင်းတဲ့ခလေးရောက်ပါတယ်ပိုသားရှင်းလားသားရှင်းပြောင်းတယ်ဘလောက်သားရှင်းလဲပြောပြောမသားရှင်းတော့မသားရှင်းပါပဲအခွေးနဲ့ဖြစ်နေတာလားဒီနေ့တော့ထိုင်နေတာမဟုတ်ဘူးအဲ့ဒါတဖြည်းဖြည်းနဲ့ဟိုပါလေဟိုလေပောင်းထိုးလို့သင်မှာဘုရားသခင်အပေါ်နေရမှုနဲ့ညောပရိသေပိုက်တဲ့တော့ပြီးတော့တလားကြတဲ့ကောင်ဘုရားသခင်အကောင်းရပြီးတော့စီကလို့နေနေလိုက်အဲယေရှုရဲ့အထဲမှာကြီးကြီးလာတယ်လို့မဟုတ်ဘူးအဲ့တော့ဘုသူကလူစားပြီးခံတော့လူရဲ့အသွေးလူရဲ့အသာအဲ့လိုမျိုးကဒီလိုမျိုးတလားဒီတလားအကောင်လေးရတယ်သွေးကလေးရတယ်အကောင်ပြင်းလာအဲ့ဒါဒီလိုပြအဲ့ဒါမှအသွေးလေးဒါကြောင့်မို့အသွေးမတော့လည်းအပြစ်မရပါမရဘူးလာတဲ့ကောင်းကင်ကလာတဲ့အသွေးမှာလာတဲ့တန်ရှင်တော်ဝိညာဉ်တော်မှာအသွေးမှာပါလားတန်ရှင်တော်ဝိညာဉ်တော်ဆိုအသွေးရှိတာဝိညာဉ်ဆိုမရှိဘူးအသွေးတော့မရှိဘူးဝိညာဉ်လေဆန္ဒစုခရီးတော်တည်တယ်အသွေးသားမရှိဝိညာဉ်အဲ့တော့အသွေးတော်ရဘုသူ့အသွေးနဲ့တော်မှာဘာလဲဘုရားခင်ကောင်းရတယ်ဒီလိုပိုက်တယ်ရမုနေနေတယ်ယေရှုရဲ့ဒီလိုမှာတော့ဘောဘူးဘုသူ့အသွေးလဲယေရှုယေရှုကဘောမိမအသွေးလို့ပါယေရှုမှာအသွေးမရှိပါဘူးဘုသူ့အသွေးလဲမိမအသွေးယေရှုတည်ပြီးတော့နှစ်ပေါင်းများစွာကြာတဲ့ခါမှာအမေရိကန်ဆရာကြီးတောင်ပြသွားတယ်သူ့ကိုဝိညာဉ်တော်ပေါ်ပြတယ်အဲ့မှာယေရှုတည်တဲ့အောက်လက်ဝါးကနေအောက်ကနေမှပြန်တွေ့တဲ့ခါမှာဘာလို့ပြောပြဆိုပရမတူခဲ့တဲ့နေရာမှာပါပဲယေရမိယဟုတ်ပြည်ယေရမိယပရိသတ်တော်ဖတ်တာပရိသတ်တော်ပြောတော့ကြားပါအဲ့ပရိသတ်တော်ဘာမှလဲဆိုတော့ယေရှုလက်ဝါးကနေအောက်တက်တယ်အမောဆရာပေါ့ယေရှုကိုခမဲတော်ကလွတ်လိုက်တာရစ်ကောင်ပြည့်ပူတော်မလွတ်လိုက်ဘူးရစ်ဘူးဆိုတာဘာမှလဲရစ်ဘူးအသွေးအသွေးအသွေးသွေးရင်ဘာလဲရစ်ဘူးဆိုတာအရင်တော့ဂျုံလေးနဲ့ဂုံလေးလိုဆွဲရအသွေးသွေးရစ်ဘူးဆိုတာအဲ့တော့ယေရှုလည်းလို့တော့အဲ့ရှိကဘယ်သွားလဲအဲ့အခွေရအဲ့ဒီပရိရှင်သစ်တာပေါ်ကြာမှာအဲ့ဒါရှိတော့ဖြစ်တာအဲ့ဒါပူဇော်ဖြစ်ဖြစ်တာပရိရှင်သစ်တာဘယ်ရောက်မှတော့လူတွေမသိဘူးအဲ့ဒီယေရှုရဲ့လဝါကတိုင်အောက်တဲ့တယ်မှာ22ဘေကိုဆင်းသွားတယ်အခွေရယေရှုတည်သွားပြီအီယမုဘေဘီဒိတ်လို့ဆိုတော့အဲ့ဒါလည်းတေလမ်းတေလာယောဟန်စတာနှလုံးကိုလှမ်းနေထိုးတယ်အဲ့ရှိတော့ဘာဖြစ်လဲအသွေးနဲ့ရေနဲ့စီးကြအဲ့အထွေရပြုစီးသွားတဲ့ဟိုးတစ်တိုင်အောက်ကနေလို့စီးသွားတာမြေကြီးထဲ22ဒီပွားတော့အဲ့22ဒီပွားပရိသတ်တော်ရှိတယ်။ချမ်းဟောင်းနေရာဖွေတယ်ဒါကြောင့်ကျွန်တော်ပြောနေတာဖယားကြီးကအကြီးကြီးနောက်တဲ့နိုင်ငံလေးအများကြီးအဝေါဆံတော့ပေါ်လာကြည့်ဦးကျွန်တော်ပြောမိတ်ဆွေအတွက်တော့မယုံချက်တဲ့အတွက်ကြားတွေ့ဖောက်ပြီးတို့ချက်22ဒီဆန်တော်ကိုသုံးကြည့်လိုက်စင်လာစင်လာဘုံကြီးအတိတ်မြုံတော့ပဲရှင်းတော့ကြီးချင်တော့ဒါရှင်းကျွန်တော်ကိုယ်တိုင်ဒါပြီးပြီမယုံစားကြည့်
黑夜上的拉萨的阿姆斯卫生啊卫生不没有东西的他们老王讲过来了耶稣的贵啊那是对吗是的不理念的大王都是的是是的爱你不理念的大王小马是不做的是搞的不做这样爱讲吗得给我那周边的阿他们的东西爱到不了的哪里阿家去大家说耶稣的当初我跑了我也老给哦你看我要叫我跑给我叫你叫我要不要跑给你你以后都是个坏人我和不可没有来讲些话了那么的声音那么的话还叫我的叫我的那叫我没有把我要哎不是你的老家哎呀我没有想你要我跑的你把我要叫你把我跑的我问你的话都看你没有把都变了都没有了老师问你的话都没来做变化的没有变化的哎呀变度的都把阿拉伯会是困难的度的可不都我也对了都不能来的呀吧也没有无穷对对不了不是没有度的可太高兴甚至我不帮忙不理你的了哎你们要不能度的哎呀高兴的吧高兴的嘛那把啊这些气度高兴的嘛那把啥的哎你不理你的了我是他不理的这些超级民众你包叫他来打工要超明他们要得行把别人爱高的嘛没爱都有修的修不了别人都行哎呀我假如你那天晚上就好哎叫我刚刚那他来的想我喜欢的朋友表面啊 Patrick 把他给别人拿给他啊好的 Patrick 给别人拿 yeah hello 那边没 Patrick 给别人拿吧哎想了信了那他因为想的时候因为你多少要做不完的电脑我可能不完的电脑我拿了一点 Patrick Gabriel 的主页就对哎哎想的行啊我想过了说哎把都爹你变成的他哎嘛都哎嘛都哎要到哪到哪了都是的把要把爹的是的他的都都帮你站出去哎嘛都是的他小家他对楼啊不怕你如果陪他他们按我想说的没嘛对吧这样不对不对马瑞对马瑞对马瑞对要到哪马瑞要到哪到哪我到你马到你别说了呀呀他说的他现在说哪他不他想问别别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 哎今天你来的我们啊对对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 对啊我没看到啊对了呀啊对了呀对了呀都不管怎么样看啊你几年来了都不对啊对了对的来往是不看到的哈利路亚比如我们来路亚啊对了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 都没办法把你想看到自己家了没办法弄一弄你把我弄完了你看你看把你想他们都没办法我不问你了开了我看看弄你的娘你要来叫都不必要给他们问你了没得了这种变了嘛这种口味口味这种嘛这种我说我信了该为了 ready minute 爱叫嘛弄了要公司下来这种好的一个毕业生刚毕业下来把变化来的把变了来的你给我公司了我弄一弄这种啊弄个弄个都行不行这种弄个这种弄个这种弄个我的要不要小我的他就来把你这种妹妹把妹妹这种啊弄个弄个都穿的小就零来到要这种我的想看一下我看我们要不行啊不容易了把妹要不行啊我这种不应该把小妹妹要的啊你要买兵马车洗掉了小妹妹妈的还把多的账户洗了这种这种这种把头给人家我要的好的阿丁的路基哥阿丁欧格达哥阿丁对应过把你想看没有
三二五两公里，知道吗？到底多少公里？到底干嘛？那样弄学生来干嘛？啊，不一定啊，都是流失掉的。为了方便嘞，希望不差，希望成绩也过来干嘛？啊，不一定是这样，不一样。那希望差来干嘛？五年的话，啊，来来来，都是流失掉的，都是流失掉的。哈利路亚，希望五年让你记得住。大家别耶稣过来打电话，啊不，耶稣啊，大家打电话先，伢们，给他来着。叫侬爱给啥心里了？哎呀，他那个，哎呀，心里啊，老板讲好的改变达标。哎呀，叫侬啊，业绩的，啊，业绩的，天天啊，业绩的，到底嘛，业绩的。哈利路亚！掉个业绩，把那卡牌看看，身高牌看看，啊，卡地亚牌看看，这卡牌看看，得过嘛？得给人到底么？有没有钱的东西？哎呀，业绩的，没弄掉给我到底么？天天说，别看，阿里里看，天天不中你嘛是吧？那稍微别人干嘛？阿们大妈，我没得钱，不就不要了，知道了吗？喏，所以，哎，不就嘛，努努说你的，没事身上钱，不就钱，我没得钱的，不就钱啊，努努说的呀，努努说了，要干的嘛，我手都不下，好了，干啥要干，听到伢的，那说伢以前就听到，伢来搞古老的，好了，今天以前就听到刘小宝的伢呗，谁到你搞的了，古老的。侬那说了没道理啊？没呀，我俺也说了，都也阿明啦，姐姐啊，都说了。侬那说的啦，爸爸老了没呀？哎，来爸爸来，培养你起来，爱你学习多大嘞？培养我，我叫你们不要为阿拉学习，没把你学习，你要说了不学了嘞？培养是啥嘞？培养东西，爱爱是啥？爱你学习啥？爱你学啥？爱你学啥嘞？特别让我们的爸爸不叫你爱。高飞的到处到处到外面闹，我讲穿工会，哎你现在穿工会，都如果谁都不要来的，哎你你们，到哎你叫他们嘛穿得紧，有点困难。再讲我讲的，穿得紧哦，俺这边，俺这边没人敢不修，厂这边没人敢不修，毛俺弄来俺来搞，俺那俺来搞没被毛多毛被都没人敢不修，毛俺弄来俺弄，我做不呀？啊，高楼的材料多嘛？楼苗的话，高楼比较没有改变。阿弥陀佛，你们那个呢？看得见用眼睛的啊，眼睛是容易那看穿的。哎呦，看得见未必容易把握的。没阿大爷，都没给，都没阿大爷培养。不然嘛，谁做的？都来谁做的？你讲我嘛，我说老不对。啊，不收钱嘞，他们队伍哇，你路比较来了，你要没多。拿来钱来表表嘛，啊，可比罗大罗大，现在我们那边搞起来都没有，一年要变的，没有没多少分的钱来，这钱我都不花钱，不老说了，电脑我都来表么子，六十块来表的，哎，我怎么没有没有了？那是都都哎，可别个，不罗，没有不罗变的哪一点呢？要表嘛，哎，罗把的表为什么我看来吧，看来吧，小人没敢打你把的，不就表你的，哎，结果我都老看的。我嘞，不就买来不光嘞，伊那话都讲出去，是嘛嘞？不就是好了嘛？不嘞，嘛，嘛啥钱不搞，伊把出门东西了。但为你讲为啥话，俺个人没得嘛，可能钱也比较值钱不？可能钱，俺有没有都，那是俺那里拿的。那说我别嘞，赔呀，你不要来什么不看嘞？你想，哎，可能钱是哪里搞嘛？我别讲嘞，哎。江山的嘛，江山的嘛，个屁呢？到底究竟是怎样的？好嘞，老表，大伟，今天江的赢你嘞，没谁江的赢你，还他妈把你赢了过来。好嘞，老表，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 阿鲁人那个江南那边的，别烧了，阿爹老烧了，把老表弄掉。然后阿爹老也过瘾嘛，他妈老表们，大伟江的天嘛，不能过来，阿木得过马屁没别的嘛。干嘛老不都对人爱他妈花钱，没事对人的话，反过来，耶稣看我管理啥，对大一级的，对个高级的，对别的级的，耶稣过来别的看我嘞，这这这样，干嘛老不都看你不顺，干嘛老不都看你不顺，别的有嘞，你给可怜嘞，可怜破嘞，你别的不行，啊，你得说了说了，没有我别的不行，别的我光不要不行。但嘛，我都看你的事，俺们都在那辛苦吃吃药。但嘛，我都看你的事，俺们都在吃。给俺
我拍了多少个那个吧，多少个多少个星，对不对啊？对对。拍美国的 one two three 这些的。有啊。주라디야야야로나이남자도쪼야고띠로디띠자이토쪼야부모가바야디디따신도위기도내나가대고로내나가나스렛묘다예수고베이댁베이로무피토도디바야디아퀘로니제수묘레마나인세도두마빠우가찬다고베이디¡Gracias!
ော့မှတ်တယ်လေ။ तू ကအရန်လူတွေအားပေးတာ။ तू နှုတ်ဘတော့ဖွင့်တာအရန်ကောင်းတာ။အဲ့ဒါကျန်အောင်ပြရတယ်။ကျန်အောင်ဖေးပြီးသူ့အောင်။ဒါတော့ကြည့်လေ။အဲ့ပြောင်းဆရာကိုညားတော်နဲ့ကျန်းဆောင်တော့ကြည့်တယ်ဘယ်နည်းရှိတယ်လဲ။သူတို့ဘာပါသူတို့ကတော့ဘာပြအလေးနင်းတော့ပုံပြရှာလား။ကောင်းရတဲ့ဆရာလေး Facebook မှာတက်ပြီးမနေ့ကရောခွာရတာပဲဘာလို့ရတယ်တော့ဘူးဘာလို့မလဲပေါ့နော်ဘုရားကြီးအရမ်းမင်းတို့ကိုတွေ့တယ်ပါငါ့ကိုတွေ့တယ်ခံစားစစ်တာဖြစ်တယ်အာမင်ယုံကြည်သူကခွာရနေရတာမဟုတ်ဘူးဒုက္ခပဲအဲ့ဒါကြောင့်ဝိညာဉ်ကမမြင်တော့မပေါ့ဘူးလူတွေကအဲ့မှာဟိုကလည်းမပေါ့အောင်လုပ်တာမမြင်အောင်လုပ်တာကိုချမ်းတဲ့ကာဒီချမ်းတဲ့ကဒါပဲချမ်းတဲ့ကယေရှုကြီးကလည်းဒါပဲအဲ့ဒီချမ်းတဲ့တပည့်တော်ကပေးတာယေရှုယေရှုကပွင့်အောင်ပွင့်အောင်ပြောတယ်မပွင့်အောင်လည်းပေးတာဒီဒီချမ်းတဲ့တွေကိုချမ်းစာနဲ့ထားလိုက်ကိုချမ်းစာနဲ့ထားလိုက်ဘုလိုပြောလိုက်ဒီလိုပြောလိုက်အခုခေတ္တကပဲလျှောက်မစစ်ကျွန်တော်ပြောပြမယ်ယေရှုကိုလည်းဘာလို့လဲဘေးတဲ့ခံရတယ်နာသရတ်မတော်ယေရှုတဲ့အဖရှာဝိညာဉ်တော်နဲ့လည်းတော့တကူတော်တော်ပဲဘေးတဲ့ခံရတယ်ဘေးတဲ့ရှိပါ့မလားဘေးတဲ့ကောင်အများကြီးရှိဘေးတဲ့ကြောင့်ပြောမယ်ဆိုဒါပေမဲ့ကျွန်တော်အစ်စတန်တော်တယ်။အစ်စတန်ကပြစ်ကြည့်တယ်။တိတ်နေနေတယ်။ကျွန်တော်အကုန်ရှိရဘူး။အခုကျွန်တော်တို့မှာပန်ပန်လာလေ။ကျွန်တော်ခုန်နေတာကတိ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 ။ကျွန်တော်အခုကျွန်တော်ကဆယ်ကျောင်းရှိတယ်။ဒါပေမဲ့တစ်ချက်ပဲတည်နေတာ။ဘာမှတတ်တာမှကျွန်တော်ခုန်တစ်ချက်ပဲတည်နေတယ်။ဟိုမှာပေါ်လို့ရက်။အများကြီးရှိတယ်။ဒါကြောင့်လို့ဝိညာဉ်ရမှာဝိညာဉ်မြင့်လာလို့ဘုရားကမြင့်တယ်။အတွင်းကောင်မြင့်တယ်။ပြောတာမြင့်တယ်။အသက်ရှင်တာမြင့်တယ်ဆိုရင်သူ့ရဲ့လုံဆောင်ခြင်းကြီးလိုက်တယ်။ဟာလေလုယ။ဘယ်ပေါ်ကရတဲ့မွားဟာဘယ်ကိုခိုင်းလို့တက်တယ်ခိုင်းလို့တက်တယ်တေချာဒီကောင်တော်လည်းတက်တယ်မင်းလည်းလုံးလုံးတော့တက်တယ်လည်းလုံးလုံးတော့ဘူးဝိညာဉ်တော်ဘုရားသည်နာဝိညာဉ်ဘုရားသည်သူ့ရဲ့ဝိညာဉ်နဲ့လုံးလုံးတော့ဖြစ်တယ်ဆိုတာအဲ့ဒီဝိညာဉ်ကတက်တယ်မှာလုံးလုံးချင်တော့အောင်မြင်တော်သူဖြစ်ကြည့်အဲ့ဒီဝိညာဉ်ကိုရအောင်ဆိုတာလေဟာလာလို့ရကျွန်တော်ကအသေးရလေရှင်ဘတော်ဖွဲ့ပြီးပြချင်တယ်ဘာမှပြရတဲ့အသေးရလေဘာလို့နားတော်တယ်ဝိညာဉ်တော်ဘုရားကိုရအောင်ယူတာပဲအဲ့ဒီဝိညာဉ်တော်ဘုရားရဲ့ကုနာမှာလူပြီးတော့ပြောတယ်ဘယ်တရားမှကျွန်မနားထောင်လို့မရဘူးနားထောင်ဆရာလည်းမလိုတော့ဘူးဆရာရဲ့အရာကျေးဇူးတင်လာတဲ့ဆရာကိုငါ့ကိုကျေးဇူးတင်တယ်နေအဲ့ဒီဝိညာဉ်တော်ဘုရားကိုတည်ယူတင်လာတယ်ဟာလေလုယာထိုးပြစေတော်မှာတိုင်းပုံချီးပါစေဟာလေလုယာအေးဒါပဲကြံဟောင်းတရားဆိုတော့လူတွေအိတရားဘယ်ရောက်သွားနာတရားနာတယ်ဆိုရရင်နာဆာလို့မကောင်းဘူးဗျာနာရဆောင်ကောင်းလားနာရဆောင်ကောင်းလားပမာစကားအလုံးတယ်နော်ပမာစာလက်တယ်နော်နာရဆုံးတိတ်တယ်ကောင်းလားဖြားနာတယ်တင်းနာအများကြီးပဲနာရဆောင်ကောင်းဥပမာလို့လေဖြားနာတယ်တင်းနာတရားနာသွားတာပဲဘယ်တော့ကြောင်းတရားနာတင်းတယ်ဝိညာဉ်တော်တရားသိကြတော့နာဆရာလို့ဘူးအထဲကလည်းပြတ်ပြတ်အောင်ပဲသင်ကိုပြန်လာရှိတယ်။အာမင်။ဟာလေလုယာ။အပြင်းမလာဘူးမိတ်ဆွေ။အထဲကလည်းတာ။အာ။အခုအပြင်းလာတာဆီဝဆီအောင်ဟောလာအပြင်းလာ။အဲ့အပြင်းလာတာကဘယ်လိုလဲအစိတ်ကြီး။အထဲကလည်းပြတ်ပြတ်သင်ကိုလုံးလုံးချင်။အထဲကလည်းသင်ကိုရှင်းလင်းစွာဘာတော့လဲ။တမန်တရားနဲ့ပြည့်စုံတဲ့ဝိညာဉ်ကြီးတဲ့ဝိညာဉ်တော်ကြီးရောက်လာတဲ့ခါ။ထိုတမန်တရားကိုသင်တို့ကိုအကျွင်းမဲ့တုံတင်သမားကတမောသမားကြီးအသက်ရှင်တဲ့သမားကြီးကသမားချက်သမားချက်ဟုတ်နော်သမားလေးဟလာဟိုအကုန်လုံးရေးတာလေဒီထဲမှာဖတ်ချက်ပြည်သူစားအကြောင်းလဲပါလေနောက်ဆုံးရေးရညွှန်ရရင်ဒီရေးရညွှန်ရရင်ယောက်ျားတစားကပါလေရေးတာဖတ်ဖလောက်နေဖတ်ဖလောက်နော်အဲကျွန်တော်ဖတ်တော့ဟုတ်ပြီတော့အကုန်ပါလေကသမားချက်လေအကုန်ပါလေပြည်သူစားအကြောင်းပါလေပြည်သူစားမှမအဲပြည်သူစားလုပ်ငန်းလုပ်နေတဲ့လူတွေဖောက်ပြန်နေမိတာယေရှုခေါ်လာအကုန်ပါလေအဲ့တော့တမချမ်းဟောပြီလားတမချမ်းစာကျွန်တော်မလို့တမချမ်းစာအေးတမတရားနဲ့ပြည့်စုံတဲ့ဝိညာဉ်တော်သည်လို့ပြောတယ်ရောက်လာပြီအဲ့ထိုတမပြောအကျင့်မဲ့တော့အထက်ကတော့ဘယ်လဲတုံတင်ပြန်ပါမယ်ကျောင်းဝင်တဲ့တမရှင်တွေတော့ဒီနေ့ပြန်တယ်ဘာလဲအမှုတစ်ကိုမပြုနဲ့ဟာလေလုယာအမှုတစ်ကိုမပြုနဲ့ဘုရားကဘယ်စဉ်းနေကျွန်တော်မိသားစုအမှုတည်နေချင်ပါမလဲဒီနေ့တမန်တော်ဝုဒ္ဓခန်းကြီး29အတိရင်းချင်တယ်ဆိုရင်ဟာလေလုယဟာလေလုယကျွန်တော်မင်းအောင်ပါကြောင်းပြောရုံကြည်သူတို့ဆင်မဲ့ရှိတယ်ကျွန်တော်ပြောတာအ
အဲ့ဒါဟိုးပြောမယ်ဆိုရင်အဲ့ဒါဘာလဲဆိုတော့ visit တက်ရှိတယ်တကယ်ဟိုးသူငယ်နှဆင်ဒီနေ့ယုံကြည်သူတွေဒီနေ့ခရိယာတွေပြန်ပြောနေတာယုံကြည်သူတွေနဲ့ဖြစ်ရတဲ့နိမိတ်လက္ခဏာယုံကြည်သူမရှိဘူးအဲ့ဒါကြောင့် ice step တွေလည်းသွားတယ်အဲ့ဒါအဝေးမှာကျန်နေပြီရေတော့ဒါပေမဲ့ရှိတော့ပြန်ပြောနေရ step တွေရှိတယ်အခုတမန်တော်ဝုဒုသိရဲကျင်တာယုံကြည်သူနဲ့တမန်တော်နဲ့ဘာမှမဆိုင်ဘူးအဝေးကြီးတင်ရတာတမန်တော်ဝုဒုသိကိုရဲကျင်နေပြီဆိုရင်ဘုရားလက်ရားနေပြီလက်ရားနေပြီရဲကျင်နေဒါပေမဲ့ကျွန်တော်တို့ကယုံကြည်သူနဲ့ဖြစ်ရသောနိမိတ်လက္ခဏာတော်မရှိဘူးတော့ဘယ်လိုလုပ်မှန်းမသိဘူးဘုရားကတမန်တော်ဝုဒုသိကိုရဲကျင်နေပြီဒီချမ်းဟောတယ်တော်ပါတော့ပါပြေတော့ကြောင်းနေပါဘုလိုဟောလိုက်ဒီလိုဟောလိုက်နဲ့ဘုလိုနှိုက်လိုက်ဒီလိုနှိုက်လိုက်နဲ့ဒီလိုတွေလည်းဘာရောပါဘာရောမပေါ့ပေတရုကတပည့်တော်တစ္ဆောင်ရှိတယ်ဖယားနာမှာတိုက်တယ်ယေရှုနာမှာခေါ်လိုက်တစ္ဆောင်တပည့်တော်အဲ့ဒီယူဒာရှိကတပည့်တော်ဟောရွေးတာဘာလို့လဲယေရှုကိုပြန်ပြီးတော့ရောင်းစားတယ်ဒါမဲ့တမန်တော်ဘွားတော်Hallelujah. တမန်တော်ပြောရတာကမတူတော့ဘူးဒီနေ့ပဲရှိကျွန်တော်တို့တမန်တော်ကတင်နေတာဘာလဲတမန်တော်ကဘာပြောလဲငါကိုယုံကြည်တော်မူပါတယ်ငါပြုတော်မူဘာဖြစ်လဲပြုလိုက်တယ်ထုံမှုတို့နဲ့တာလိချီတော်မူကိုပြုတယ်ပြုတယ်နော်ဘယ်လိုလဲပေတုပြုတယ်ပေါလုပြုတယ်ယေရှုပြောတဲ့အခါမှာထုံမှုနဲ့တာလိချီတော်မူဘာလဲပေတုသွားတဲ့နားမှာပေတုအရှိန်ငယ်ချင်းကိုလာပြီးဆော့နေတာအနာရောဂါပဲ။ဟာအဲ့ဒီပေတုချင်းရောဆွေအဲ့တော့ကျွန်တော်တက်ရအောင်တက်ရအောင်ကျွန်တော်ယုံကြည်သူတွေဒီခေတ်မှာအပြစ်မှာဟာဒုက္ခတွေများကြီးပဲပေတုအရှိန်ငယ်ချင်းလိုက်တာနဲ့အဲ့ဒီအနာရောဂါကအကုန်လုံးချင်းတာ။ဟာလေလုယာ။ဟာလေလုယာ။အာကုန်လိုက်တာ။ဟာလေလုယာ။အဲ့လိုလို့ပါသင်စားပြီးအေဂျင်ကျွန်တော်မတက်ရပြီးတော့ချစ်စုံအတားဆုံးကျွန်တော်ကဘာပြန်မမတဲ့ပြန်ရဖြစ်ပြဆုံးတာအဲ့တော့အစာစားတဲ့ကောင်ရှိတယ်ကျွန်တော်ကအစာမစားတော့နားနေပါပဲတကြောင်လုံးပို့ပြောအာဘုရားဖွင့်တော်မူဟာလေလုယာအဲ့တော့ဝိညာဉ်ကဟာလေလုယာဝိညာဉ်ကအာဘေးကျွန်တော်အစာစားပြီဟာလေဟာလေလုယာဟာလေလုယာဟာတော့ကအစာစားတဲ့ကောင်တက်မလာဘူးတာမစားရဘူးဆုတ်တဲ့ကဘာပြန်ပြန်ချာအဲ့ဒါအမေမဟုတ်တော့ပြပါဦးဘာလို့ဒီဘာမှပြောရမစားဘူးစိတ်မရှိပါခဲ့ပေါ်လို့ကသူ့ရဲ့လက်ကင်ပါလေပေါ်လို့လက်ကင်ပါလေရောက်သွားတယ်အဲ့လက်ကင်ပါလေနဲ့တို့ထိတယ်ရောက်တဲ့ကဘာလို့လူချင်းတာအဲ့ဒီ level ထက်မြင့်နေရတယ်ချမ်းကြီးလို့ချင်းတယ်ฮาเลลูยาตะมานอมรุอติสวะอะหาเอล่ายี้ยินนะจารย์อะน่ะเสร็จมะซาเอล่าชีโกนะบาเลจองเดจารย์เปียเปียพี่ดาดิโกပြောเนี่ยจองพะฮาละดับเนตังเงเนี่ยอောက်เป็ดลุบหมอพะตุลันตุเปียจารย์ติดิดาเมจารย์วินญีเนโกจารย์ตะเกฉิโลโลจารย์เปียเปียซั่วกอนตะเกวะวินญีเนก็บาเปียเนละระตะเมจาพี่รอออกบาเมจารย์เนี่ยเตบีจารย์ตะมาโกมีนูจารย์เนี่ยก็ลุอติสิเดဘာလို့ဘလို့အလိုက်မရှိဘာလို့ဘလို့ဘလို့တိတာပေါ့အဲ့တရားကိုသွားနာနေတယ်ဟောသိပြီဒီနေ့တရားနာမယ်ချိန်မတော်ဝိဆွေကျွန်တော်ပြတာတိပါလို့တိရှိရချိန်ပါဘာဖယားနဲ့ဒီနေ့ဘယ်ကဖျက်ပြနေရောက်တဲ့နေရာမှာဘာပြောလဲယေရှုကငါပြုတ်တော်မှုကိုပြုတ်မယ်ငါ့ကိုလုံးပြင်ဒါတော့ယေရှုကဘာလို့ပြုတ်ယေရှုကလူတွေကိုကယ်တာဒီနေ့ခရစ်ယာန်တွေဘယ်ခရစ်ယာန်ကယ်တယ်ကြည့်ပြောဟာခရစ်စိတ်ပေါ်တယ်ဟာလေလုယာဘာခေါ်တယ်ကဲလာပြီမကဲဘူးပတ်စံနဲ့ထဲလိုက်တော့အပြင်မှာဒုက္ခရောက်နေကုန်ညာကြီးကဲတင်နေမရဘူးညာကြီးအဲ့ဒီမှာသုံးပါလားယေရှုကလူတွေကိုကဲတာငါကိုယုံကြည်တော့ငါပြုတော့ဘုကိုပြုနေမယ်ယေရှုကကဲတင်နေတော့အကုန်ကဲတာဟိုထာဝရဟိုကဲတင်နေတဲ့ညာဘုတော်မဟုတ်ဘူးအနာရောဂါခွဲတယ်ဒုက္ခပေါင်းဆောင်ကကဲတယ်အကုန်ကဲတာအဲ့ဒါကိုယေရှုကကျွန်တော်တို့လုပ်ရပါဟာလေလုယာယုံကြည်သူတွေတော့ငါ့ကိုယုံကြည်တော်သူငါပြုတ်တော်မှုကိုပြုဒီနေ့ဘာပဲကြံဟောင်းတရားပဲသွားတော့သေကုန်ပြီအဲ့ဒါမမြင်ဘူးဒါကြောင့်ကျွန်တော်ကဝိညာဉ်တွေကိုကျွန်တော်တနာတာပါဒီကြံဟောင်းတရားကိုလည်းပြောနေလို့ကျွန်တော်မတနာဘူးကျွန်တော်ဝိညာဉ်တွေကိုတနာ
ောင်ချစ်လို့ဘေးကငွေမောင်းမှာလေကြံခဲ့ပြီအကြံခဲ့တော့မလို့ရိုးရိုးမကြောင်အဲ့ဒါငွေမောင်းလာတယ်နော်သူမမြင်တော့ဘူးသူကကျောင်းတော့ဖင်သွားပြီကျောင်းတော့တရားဖင်နေတဲ့ကျောင်းသာပြောပြတာမသိဘူးရင်းနေဝိညာဉ်မဝင်ပြီးခင်ဆရာတော်မှာပြောတယ်သူပြောတာနေခဲ့ဆရာတော်မှာပြောတယ်ဒီနေ့တရားဟောဆရာကြီးဒုတိယငွေချင်းခံပြီလားရင်းနေဝိညာဉ်မဝင်ပြီးလားအားရေးကြည့်တယ်ဟာလာယေကြီးရဲ့ပြန်ဆန်းစတော့ချစ်လို့တော့တိုက်ခိုက်တာပေါ့။ဘာလို့လဲ။ရှင်နေဝိညာဉ်မမွေးဝိညာဉ်တော်တရားတော်ဖယားခင်ရဲ့တိုက်ရိုက်ပြတာဒီမရှိဘူး။အခုဟောတဲ့ဆရာကော်မင်လုပ်ပြီးဟောနေတာ။ဟိုဟိုဟိုနိုင်ငံဆရာနားတော့ဟိုအောင်နားတော့ဟိုတီတီကြီးကိုနားတော့ဂျိုးဆပ်ပရင်ကိုနားတော့ဟိုဂျိုးရယ်ဝဆင်းကိုနားတော့အာဒါတွေကိုပေါင်းပြီးတော့ပါလေကျွန်တော်ကရင်တော့သူ့ရင်ဝါနေဟိုကျွန်တော်တို့ဂီတလောကမှာအောင်ကျိုးဆိုပြီးတော့ကိုကိုပြီးတော့ဘောတယ်အော်ကျုံးတော့ခွန်းတယ်အဲ့လိုလုပ်နေတာအဲ့သူဒီဘုရားခင်ဖွင့်ပြဆိုတော့အဲ့ဒါချမ်းဟောင်းနေသူမောင်းဆောင်ကိုပြီးတော့လို့ကောပြီးအားစိတ်အဲ့ဒါကိုကျွန်တော်မြင်လို့ချင်းလို့ကျွန်တော်ဒီနေ့ဝိညာဉ်ကိုတော့လိုက်အောင်နေတာမင်းအောင်ရှင်နဲ့ဝိညာဉ်မဝဲရင်ကောင်းကင်နိုင်ငံကိုမဝင်ရဘူးလေချမ်းသာကအပြတ်ပြောတာကောင်းကင်လည်းမမြင်တော့ဝိညာဉ်တော်ဘုရားနဲ့ဘလို့ပါဘလို့ပြောမလို့ဆုံးနေဘာလို့လဲသူမမြင်ဘူးလေအဒီဆရာပြောတာဒီဆရာကဒီဆရာဖွင့်တာပဲအဲ့ဆရာဖွင့်တာလို့တော့တင့်ကိုအဲ့ဒီဝိညာဉ်တော်ဖခင်ကဓာတ်ရိုက်ဖွင့်ပြစင်တာတင့်ရှင်နဲ့ဝိညာဉ်မွဲမှာအဲ့ဖခင်ကတင့်ကဓာတ်ရိုက်ဖွင့်ပြတယ်ရှင်နဲ့ဝိညာဉ်မမွဲဓာတ်ရိုက်ဖွင့်ပြလို့ဓာတ်ရိုက်လို့ဖွင့်ပြလို့ပြမယ်လူတယောက်ကိုဖွင့်ပြခိုင်းလိုက်အဲ့ဒါသေတော့အဲ့ဒါကြံဟောင်းတရားပေါ့အဲ့ဒါသင်ခြင်းပဲဒါကိုဒီနေ့ပြရခင်ကအဲ့ဘွားတော့မရှိသေးဘူးလို့ကျွန်တော်ယုံကြည်သူများကျွန်တော်နှိမ့်စင်ပဲတက်ရအောင်ပဲတမန်တော်ဘုဒ္ဓအသိရေးကြည့်ပြီယုံကြည်သူများတစ်ခါတော့မရှိဘူးလို့သင်တဲ့သင်္ခါတော်ကျွန်တော်ပြတာတော့တမန်တော်ဘုဒ္ဓတော်တမန်တော်ဘုဒ္ဓအချို့ဘုမဘုပေါ်တိုင်းဘုမဘုတမန်တော်ဘုဒ္ဓဘုံပိတ်တဲ့နေပြည့်တဲ့အသက်တာတွေသူတို့ကိုတွေ့တဲ့အခါကျလူတွေနာရောအချင်းတွေသူတို့ကိုတွေ့တဲ့အခါလူတွေပြောချင်းတွေသူတို့ကိုတွေ့တဲ့အခါလူတွေပြောတယ်အမေကဖေရုတရားဟောတာလူ၃000ကျော်နေတယ်ချစ်ချင်းဟာလာတို့ရယ်အဲ့ဒီ level ကိုတည်ကြည့်ပြီတယောက်ပြန်ပြန်ဒီမိတ်ဆွေတင်းတဲ့ကျွန်တော်ကိုတမန်တော်ဝုဒ္ဓအစင်တမန်တော်အစင်ကိုတင်ကြည့်တယ်ကျွန်တော်ကယုံကြည်သူနဲ့ပြင်အောင်နမိတ်လက္ခဏာဟူဟူကအကျန်းတော်တော့ဖတ်တယ်ဒါပေမဲ့ယုံကြည်သူတွေမှာဘာနမိတ်လက္ခဏာမှလည်းမရှိဘူးပြောလို့ယုံကြည်သူမှာတော့ကျွန်တော်ကအဲ့ဒီဘက်ကတော့မဖြစ်သေးဘူးတမန်တော်စင်ဆိုတာအဝိညာဉ်မရှိဘူး။ကျွန်တော်ဒီချစ်လို့နိုင်ပါမလား။ကျွန်တော်တို့ရောက်စီတာဘုရားခင်ပေးတဲ့အခွင့်အရေးတော်မရှိဘူး။ဒါပေးရတဲ့လူဖေးရမယ်ကျွန်တော်ပေးတာ။တင်းအသေးတော်လည်းမပေးဘူး။တင်းရဲ့ဆရာတော်ပေးဘူး။မထင်နဲ့။မထင်နဲ့။တလုံးတော့ဘာပြောလဲ။ကိုယ်တော်စားဘုရားမခံကြီး။တော့ဘာပြောလဲ။ဆရာဖေးရတော့မဖြစ်နဲ့။ဘာပြောလဲ။ဆရာဖြစ်နိုင်သောအစွမ်းတက်တဲ့ကိုဘုရားကြီးငါတို့ဟာပြီးတော့ပြီဟုတ်ပြီနော်ဗလင်ကြီးတရားကြီးဆရာဖြစ်နိုင်သောအစွမ်းတက်တဲ့ကိုဘုရားကြီးငါတို့ဟာပြီးတော့မယ်နှစ်ကောတော့ငယ်ချောင်းဟုတ်ပြီနော်ဘာပြောလဲဗလင်ကြီးတရားကြီးဆရာဖြစ်နိုင်သောအစွမ်းတက်တဲ့ကိုဘုရားကြီးငါတို့ဟာပြီးတော့မူဤသူတို့ဆိုတော့ကျောင်းတရားကိုဆိုတယ်ဝိညာဉ်တော်တရားကိုဆိုတယ်ကျွန်တော်တို့ဆရာဖြစ်ခြင်းကိုပေးတယ်ဗျာခင်ဗျာအာမင်ကျွန်တော်တကလာလဲနှုတ်ဝဲဆိုချူချူဝဲဆိုအဒုက္ခပဲလူအရွယ်နဲ့ချင်းနေကုရတိချူချူဆိုတော်ပြီအဲ့ကျောင်းတရားရဲ့နားတော်ကချူချူဆိုနေတာဟာလာလို့ရာဒီနေ့ဝိညာဉ်တော်တရားတင်ဗျာခင်ကျွန်တော်တို့ကိုလဲမပြင်ကြတာပြောကြတာသူများလည်းဆရာလည်းလို့ပြောတာမဟုတ်ပါဘူးကျွန်တော်ဆရာမဟုတ်ဘူးကျွန်တော်ပြောပြတာပါဆရာမဟုတ်ဘူးကျွန်တော်ဒါပဲမဖြစ်လေဖယားတခင်အလိုတော်ကိုဆုံးတဲ့သူဒါပဲကျွန်တော်ပြောတယ်ဒါပဲကျွန်တော်ချင်းချောဒါပဲချိန်ကြဒါမှမဟုတ်ဘူးကျွန်တော်ဆရာမဟုတ်ဘူးရေဗရန်လည်းမဟုတ်ဘာမှမဟုတ်ဒေါက်တာလည်းမဟုတ်ဘာမှမဟုတ်ကျွန်တော်ဖယားတခင် special ရွေးချယ်ပြီးတော့ဖယားတခင်အလိုတော်နဲ့ညီတုံးပြီးမို့ဖယားရဲ့အလိုတော်ကိုဆောင်ဖို့ကျွန်တော်ဒီနေ့အလိုတော်ကိုဆောင်ကြောင်းဖြစ်တယ်ဒါပဲကျွန်တော်ပြောတယ်ဟာလေလုယာအခုဖယားဖွင့်ပြရတဲ့ကျွန်တော်ပြောတယ်ဖယားကိုခဏတော့နေဒါပဲကျွန်တော်ဟိုချမ်းနေဒီချမ်းနေဘလို့ကိုကဒီလိုကိုကဟာဒ
신세계하나님이내신신이다 alive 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 forever 하나님이알라딘이라니네그래야다친다서 alive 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 에비미짜자삼백매야우미스이여기좀봐요이요레베브라카바고레예수카바바리사고카고치ฮาเลลูยาอายุเสร็จจริงครับล่ะครับผู้ดีวันนี้ยังชีพเลยจริงๆอาจารย์ยังชีพดีหมดวันนี้ยังชีพดีครับรู้เปล่าล่ะเอ้วันนี้ยังครับรู้เปล่าฮู้ไม่รู้เปล่าหรือว่ารู้เปล่าครับเนี่ยยังไม่เคยเห็นคืออยู่ในบ้านทีนี้ยิ่งชุดการบริษัทใครก็รู้นะครับแล้วมีเงินใช้ไหมครับไอ้ยังไงเอาไงเออบีเอเอโจตุลาภีญาลาภีพี่ผมพี่ไหนเนาะสู้อ่ะพี่ไหนพี่ก็ขอเลยนะแต่ทําบ้างสอนซิวันดาเนี่ยเป็นว่าที่มาว่าซีจอนาเราบอกเนาะဆိုင်မှာဒါလေးကိုဆရာကိုလင်းဆိုတော့ဘုရားကတော့ပြောင်းလိုက်လားဆရာသူ့ရဲ့ငွေချေးနဲ့တော့သူကုန်ကြခံတော့သူကတတ်တယ်အများကြီးပြီတော့အဲ့ဒီအင်တာနက်ကနေပြီးတော့တတ်တယ်ကျွန်တော်ဒီဗရိဇာခံပြီးရတာနော်ဒီယေရှုခံတဲ့ဗရိဇာကိုခံပြီးရတော့မိသားစုတွေလူတွေဘယ်လိုလွတ်ပြောက်လဲဆိုတော့လွတ်ပြောက်ခြင်းပေါင်းစုံသူရတော့နော်သူကူးပေးတဲ့သူကဗမာမို့ကိုရီးယားဟောပြီးတော့အဲ့ဆရာကိုလင်းကသူ့ပစာငွေချေးခံပြီးဆိုတော့မသိဘူးသူ့ကိုတိတ်တိတ်လွတ်လာတာလန်လန်ရောက်မှကျွန်တော်ပြကျွန်တော်အားဟောရကိုယ့်ကိုပြည့်ပြီးတော့အဲ့ဒါအကောင်လုံးဒီဇိုင်းအစားကိုရီးယားလုပ်ပြန်ဗမာစကားတစ်လုံးမတက်ဘူးအဲ့ဒီမှာရှိတဲ့တသိက္ခာကြတဲ့အခုစီရကိုအကောင်လုံးဆက်ပြီးတာအဲ့ဒီကိုရီးယားဟောပြီးတော့ဒါပေမဲ့လောက်ကလုပ်ပြီးတာကတော့ငွေကုန်ချေချခံပြီးလုပ်ပြီးတာဆက်ဖို့ကိုလည်းဩစတြေးလျကစီနီယာနေတယ်နောက်နောက်နေ့ကျတော့ဖြတ်ပြေးကိုယ်သူလည်းပါတယ်ဆိုတော့အဲ့ဆရာကလုပ်တာကျွန်တော်ဒီဒီထဲမှာယေရှုခံတော်ပါရိဇာကိုခံပြီးတော့ရတဲ့တသိက္ခာအကောင်လုံးကိုဆူရပါတယ်နော်အယောက်၄၀ဒီထဲမှာရှိရင်တော့အယောက်လေးပြန်ဖို့ပါလေအာတက်တင်၄၀အားလုံး၁၀၀ကျော်ရှိတယ်ဒါပေမဲ့ဒီထဲမှာ၄၀ပဲဆက်ရတဲ့အတွက်၄၀ဒီချက်ပဲယူလာတယ်ကျွန်တော်တို့ကချက်ပဲကျွန်တော်ပြေးတာဟုတ်ပြီနော်ဒါ free ပါလို့ညမမလို့ဘာဖောင်မလို့ကျွန်တော်က free ဒါဆက်ကိုလည်းသူမျိုးစေ့ဆက်တာဆော့ကြည့်ကြည့်လိုက်ပါဆော့ဘာလို့ဆက်လိုက်ခါကြတယ်လောကမှာအများကြီးကျွန်တော်လည်းခံပါပဲအဲ့ဒီဒီဒီခံနေပြီဒါပေမဲ့ဘာမှဖြစ်မလို့ဘာလို့ဆက်ခံနေရတော့လဲဘာလို့ဆက်ခံနေသူများလည်းနေဘာလို့ဆက်ခံနေမူရစေတော့ဆိုရင်ပရိသတ်ခါနဲ့မိမရှုပ်တယ်။ဒါတော့ဒီမှာတော့ဒီထဲမှာစစ်ဖို့ခရီးအရမ်းအသက်ရှိ။ဒါပေမဲ့ယေရှုခါနဲ့ပရိသတ်ကတော့ထူထားတယ်။အာမင်။ဟာလေလုယာ။ဒီတဲ့တည်းရှိမှာနော်။ဒီမှာကျွန်တော်တို့ရောက်စီတယ်။ကျွန်တော်တို့ကိုဘုရားပြန်ကျွန်တော်တို့မိသားစုကိုနှိမ့်စေတယ်ဖြစ်ချင်တယ်။အာမင်။အာမင်။ဘာလို့လဲ။တမန်တော်ဝုဒ္ဓသင်္ဃာရေးချင်ပြီးလက်ကိုရားနေတာ။တမန်တော်ဝုဒ္ဓခန်းကြီး၂၉ရေးချင်နေတဲ့သင်မိသားစုကျွန်တော်မိသားစုအပြင် hallelujah ကျွန်တော်မြန်မာရေးနေပြီဘုရားကကမ္ဘာနဲ့ပတ်ပြီးရေးနေတာရေးနေပြီဒီမှာတော့တို့ခိုင်းတဲ့ဆက်ကိုမင်းစီကျွန်တော်အများကြီးနောက်ကျတယ်ဒါကြောင့်ပုံမှန်ဒီကိုင်းနောက်ကျကျွန်တော်လိုက်ခေါ်တယ် like ဆွဲတွေ့ကျွန်တော်ဘုဟိုးမှာဒိမန်နာညာမှာဒိမန်နဲ့အများကြီးပဲကျွန်တော်ဒီနေ့အဲ့ဒီယေရှုကလည်းဗရိဇာကိုပေးတဲ့အခါမှာတယောက်ကချက်ချင်းနဲ့အကုန်လုံးလွတ်ပြီးတော့ဘာဖြစ်လဲတယောက်က prophet ဆိုကြည့်သူရတယ်တယောက်ကသူ့ကိုယ်သူတတ်တင်နေတာအကုန်လုံးလွတ်အောင်ချင်တာ hallelujah တို့ပြောစရာတော့ဒါမျိုးကြည့်ပါစေဟာလူးအနိုင်မဲ့တဲ့ဒီမိတ်ဆွေတမန်တော်ဘုရားသခင်ရဲ့နေပြီဒါကြောင့်ကျွန်တော်ကချစ်တော်မတော်ရှိတိုင်းကျွန်တော်မိသားစုကိုဖျားခင်ထားတာဘာလို့မလဲသင်တို့ဒီသူတော်ဘတ်တော်စာမင်းတို့လည်းငားမဟုတ်ဘူးအဲ့ဒါတလားလားလာပြီးတော့မှအလုံးလုံးပဲဖျားကြောင်းတော်လာအလုံးလုံးပြစ်ချက်လိုက်ဒါပေမဲ့မဟုတ်ဘူးမင်းတို့ကိုသူများသူများလည်းရှိမှသူတော်ဘတ်တော်စာပြန်လာထားတာရှင်ရဲ့ဝိညာဉ်မမွေးတော်မိတ်ဆွေသင်ရပါလို့မဟုတ်ဘူးသိမိတာဘာလို့ကုန်ချက်ချင်းတို့ပြားကနောက်ဆုံးကာလမှာကဲနေရတာကျွန်တော်တို့ level တစ်ခုတင်ပေးနေတာအဲ့တော့ကျွန်တော်မာနာရင်းကြီးပြီးတော့မာနာချိန်ကြီးအောင်မလုပ်ဘူးကျွန်တော်ခရိယာကဘာချိန်ကြီးရှိတယ်လို့ကျွန်တော်ပြောတာတော်တော်များများသိတော့ဘာချိန်ကြီးရှိတယ်ကောအဲ့ဒီမာနာချိန်ကြီးရှိတယ်အမလေးဒါကြီးကဘာဖြစ်လဲငါတို့ခံစားမလို့ငါတို့ခံပြီးပြီခွဲလွတ်မြောက်ခြင်းရှိတာသူတို့ဘတ်တော်စာဖြစ်ပြီလားသင်တို့ဒီလောကကြီးအလေးသင်တို့ဒီလောကကြီးစာဖြစ်ပြီလားဒါပေဘာမှမပြောနဲ့မှန်တာရင်မှားတယ်ပြောနဲ့ကိုလုံးပြောတာကိုမိသားစုကနေသူတို့ဘာဖတ်လို့ရတာသူမိသားစုသူတို့ဘာ
မလာရေးတယ်ဟာလေလုယာအာမင်ရိုးရိုးလေးပဲဒါပဲသင်မလို့ငယ်မှုလေးဩဘာမှမပြောနဲ့ဘာမှမပြောနဲ့ကျွန်တော်ရေးနေချိန်ကခံရတော့ခါခံရတော့ခါဘာပြောလဲခုနနေမှာခုနချိန်ပေါ့ခါခုနချိန်ခါလိုက်ပြောချင်တာပါလေနေမှာခုနချိန်ပြည့်ပြီတော့မီရကယ်သူ့ရဲ့အသက်တာမှာဘာဖြစ်သွားလဲအော်ဆရာကောင်းတယ်သူ့ငယ်အသားရည်လေးရမျိုးသူဖြစ်တယ်ဖခင်ကဘာရပါလဲဟာလေလုယာအာမင်တဲ့တော့ရှင်လည်းပါရှင်ဒီကုန်းတော်တိတ်ကြည့်ရမယ်ဆိုရင်ရှင်ဘုရားရှင်ကိုဆုံးမတော့နဲ့ရှင်ကိုဆုံးမတော့နဲ့ကျွန်တော်တို့တွေကရှင်ကြောင်းကောင်းလည်းတော့မသိဘူးဘုရားကမလုပ်နဲ့ရှင်ဘုရားတိတ်ကြည့်ရမယ်ဆိုရင်တရားကျွန်တော်ပြောချင်တယ်အမိဘွားတွေကမျက်စိကနဲ့တော့နောက်ဆုံးယေရှုကသူ့ကိုရှင်လို့နဲ့သူ့အဖြစ်ကြောင့်ကမ်းလာလားအမိဘွားတွေကဘူလာတဲ့ခါမှာပြန်လာသူ့အဖြစ်ကြောင့်ကမ်းလာလားသူ့အမေဖေအဖြစ်ကြောင့်ကမ်းလာလားဆိုတဲ့ပေတော်တွေကကိုယ်တော်မင်းကိုတော်ကခုမှပြောတယ်ဘုရားခင်အဖို့တော်ထင်ရှားဘူးပြီးပြီလားမထင်ရှားသေးဘူးထင်ရှားပြီလားဘုရားကနှုတ်ကိုမှတ်လိုက်တာမှတ်လိုက်တာဒါပေမဲ့ထင်ရှားတာမထင်ရှားသေးဘူးဘာလို့လဲရှုပ်ကိုလို့သူမျိုးလုံးလူတွေထင်ရှားတာမထင်ရှားသေးဘူးသွားလိုက်သွားလိုက်သွားလိုက်ထင်ရှားတော့မယ်ဘယ်လိုသွားလဲရှီလောင်ရေကန်ကိုသွားလိုက်ပါရှီလောင်ရေကန်မှာအဲ့ဒီရေနဲ့မြင်းမျက်လုံးကိုစေးလိုက်ပါရှီလောင်ရေနေပြပါမယ်လူချင်းအရာကြီးရဲ့အဲ့ဒီရှင်ရဲ့အခြေအနေပဲဆိုဒီနေ့ရှင်နဲ့ဝိညာဉ်လို့ကြားတာမှာရှင်းရှင်းလေးရေးရတာဟာယေရှုတော်တတ်တတ်တော်ယေရှုတော်ကြားစာဘာတွေကိုရှုပ်မှမသိဘူးရှင်နဲ့ဝိညာဉ်မွေးဒီမှာယေရှုရှင်နဲ့ဝိညာဉ်မွေးပြီအဲ့လားကိုကျွန်တော်တို့ကဟာကျွန်တော်တို့ကတော့မှာဘာတွေရှုပ်မှမသိဘူးยีสุรากะเนี่ยนับแต่กูပြောတာတော့လေဘာကြောင့်ပါလဲသူပြောเนี่ยကျွန်တော်ချင်းနေတိတယ်ကျွန်တော်တော့လူတိတယ် नो ဘလို့ပါလဲဗျာဘုညင်းတွေကမနဲ့စားပါဘူးကျွန်တော်ရဲ့လူကိုယ်ရဲ့ဒုက္ခရောက်နေကြတာပါအဲကုန်ကတော့ထွက်လာကြတယ်လူတွေပါအဲကုန်ကဘာလို့ရှိလဲချိန်ချင်းအောင်နေပါလေအပြည့်နေပါအဲ့ဘုရားချင်းချင်းနဲ့ညာပြဲသူသိတဲ့ချင်းချင်းရှိတယ်မသိတဲ့ချင်းချင်းရှိတယ်မနဲ့ကပဲအမလေးစာလေးစာဖတ်လိုက်ပါအမလေးနဲ့ချင်းချင်းမျိုးမျိုးရောချင်းချင်းဘာချင်းချင်းတော့မရှိဘူးယေရှုကိုယုံရင်ချင်းချင်းတော့လုပ်ပြီအမေအမေဖေးဖို့မတက်ရင်းနေရကျွန်တော်တွေ့အဲ့ဒီယေရှုကိုယုံပြီးချင်းချင်းလုပ်တဲ့သူကျွန်တော်ရှိတာကကျွန်တော်လည်းဖြစ်ချင်တယ်ကျွန်တော်လွတ်လပ်ပြီးတော့ချက်မဲ့ဖြစ်မယ်ယေရှုရဲ့တည်တဲ့မှာလွတ်တဲ့ချင်းချင်းကတကယ်ခံစားရတဲ့ကောဤလောကကြီးအလေးဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဤလောကကြီးစားပြီးတဲ့ရှုပ်လို့နေတယ်။ဘယ်စီရီတင်မလာလို့ဆက်ဆောင်ပြောပြောနေတယ်။ယေရှုတစ်တိုင်ပေါ်မှာလွတ်ပြီးတဲ့ချိန်ကြီးကိုလွတ်တဲ့သူဤလောကကြီးအလေးဖြစ်တဲ့ဤလောကကြီးစားဖြစ်တယ်။ဟာလေလုယာ။သူတို့ဘာဖတ်လို့ရလဲစားဖြစ်တယ်။ဟာလေလုယာ။အေးရှောက်ပြီးစားရင်ရှောက်ပြီးရင်းနဲ့ရှောက်ပေါ်နေတဲ့အလကဖေးကောင်ကတက်တက်ပြီးတော့ကြည့်နေတယ်။အမလေးတဲ့ကမာလေးယေရှုကိုယုံလိုက်ရင်အမလေးချင်းကြီးကိုလွတ်ပြီလေဒါဆမှာကျွန်တော်ကြည့်မယ်ခင်ဗျားမြင်လားဘောကိုလင်းတော့တော်မပြည့်တယ်မရပါဘူးတကယ်ကိုဆုံးပြောပြစီရိုးရိုးလေးပဲဘုရားကတတ်တည်တဲ့အသက်ရှင်တော်ပြဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်ရှင်နေဝိညာဉ်ယေရှုကိုလည်းမွေးရတယ်ဟုတ်ပါလေတကယ်ရတယ်လို့မရှိပါရှိပါလေယေရှုတဲ့ကမာချင်းကြီးလို့တော့ရပါလို့ရှိပါတယ်ကျွန်တော်ရပါပြီရတော့ကျွန်တော်ကအလေးရှိတဲ့တတ်တည်ရှိတယ်ဟာလေလုယာကျန်တဲ့နေရာမှာကျန်တဲ့နိုင်ငံမှာမင်းကြီးလိုက်အကုန်သက်တည်ရှိတယ်ကျွန်တော်ဘယ်နေရာတော့သက်တည်ရှိတယ်ကျွန်တော်ရောက်တဲ့နေရာမှာသက်တည်ရှိတယ်ဤလောကကြီးအလေးဆိုတာအဲ့မှာသက်တည်ဖြစ်တယ်ဟာလေလုယာလူကြီးတွေကခရစ်တော်နဲ့ရှိတယ်အသက်လို့ပြောတယ်ဟာလေလုယာချိန်ချင်းရှိတယ်ကောဘယ်တော့မှအသက်တော့မရှိဘူးလို့ဆိုလူကြီးတွေကခရစ်တော်နဲ့ရှိတယ်အသက်အဲ့ဒါချိန်ချင်းလို့လည်းခရစ်တော်နဲ့တကယ်ရှိတာအသက်ပြည့်တယ်ဟောင်းတော့ရတယ်ပြောင်းလိုက်ပြီခတ်သိမ်းတော့ရအသက်ပြည့်တယ်တကယ်ပြည့်တာဟောလူရအသက်ကြီးပြီးရှောက်ပြောနေတယ်ကိုလိုတော့ကိုမစွန့်ရဘူး नो တကယ်အသက်ဖြစ်တဲ့ဒီမှာကိုလိုကိုလိုခဲ့လို့ဘယ်တော့ဖြစ်လို့လဲဟာလေလုယာဖခင်ခိုင်းတဲ့လူတို့ကဖြစ်တယ်အာမင်အာမင်အာမင်ဟာလေလုယာကောင်းတော်မြတ်လို့ဒီမှာဟာလေလုယာအသက်ကြီးပြီးရှောက်ပေါ်နေပြီးရင်ပြန်ပြန်ပြီးတော့မှကျွန်တော်တခြင်းစုံစားလို့ရပါတယ်ကျွန်တော်အခုချိန်အခုပြန်လေးရတယ်အခု2017ကျွန်တော်မနေ့ကလေးနေနေလောက်ပါဝင်ကျွန်တော်အခုရံကိုရောက်လာကျွန်တော် IC နဲ့သွားတွေ့ IC
ီမှာဘယ်လိုကြီးလာတော့ဒီကျွန်တော်ခုံးလိုက်တော့အများကြီးတော့လာခဲလို့ဆိုတာကျွန်တော်ဒီနေ့ပြန်လာတယ်ကျွန်တော်ပြောင်းနေတဲ့ပြန်ပြန်ပဲကျွန်ချင်းပြန်ဆိုနေတယ်များဒီလိုပဲပြောအများကြီးတော့တာပဲတာပြောတာပြောမိနေခဲ့ပြောတာမင်းမနောက်နေတော့လာမှာတော့ဒီအများကြီးပြောကျွန်တော်ကန်ထုတ်တော့တရားမှမရှိခိုင်းပါအခုချိန်မှာတော့ဒီကျွန်တော်လည်းဘောဆိုနေတယ်အားကျွန်တော်ဘယ်လို့ဆိုလဲကျွန်တော်ပြည့်ကျွန်တော်ကြီးချောင်းကြီးပေါ်လိုက်တာကျွန်တော်ရင်တော့ဘိစားတော့ပြောင်းလိုက်ပြန်ပေါ်လိုက်ဘူးကျွန်တော်ဒီနေရာအော်ဂန်နီဘလို့အော်ဂန်နီစေးချပြီးပေါ်လာတချင်းတော့ဘာတဘလို့ဆိုလဲဖြတ်တတ်ပြီးဆိုတာဘာလို့မှမသိဘူးပြိတ္တာတွေမသိဘူးပြိတ္တာတွေလိန်စားခဲ့တာတပေါင်းများဆိုပေါ်လင်းပြိတ္တာဆိုတာကစားခွင့်ပဲများတော့လာလေကျွန်တော်တို့ကဖြတ်တတ်ပြီးဆိုတာအတင်းတမလည်းဖြတ်ပြီးတာတဘလို့တိတယ်မှာမဟုတ်ကားတဘလို့တိတာဆိုတော့ body လက်ရှိမှာဟို drum နဲ့ bass ပဲတိတာကျွန်တော်လည်းအားလုံးကကိုယ်တော့တိကိကမလေးပုံတော်လို့ရတယ်တိကိကကျွန်တော်ဘဝမီတော့သွားပြီးဟိုချစ်စမ်းမကြီးကကျွန်တော်သွင်းနေအောင်လုပ်ကျွန်တော်အယ်ဒီမှာကျွန်တော်အမေရိကန်မှာကျွန်တော်အင်းအဲမှာလည်းရတယ်တကယ် professional ဆုမတော့ဆိုရင် speed မှာသူတို့လည်းလိုချင်တာပြပေါင်းလိုက်ရပြီဘောင်းကဲမှုကြောင့်ဆူဆာလို့ရပါဒါမဲ့ချိန်ချင်းလွတ်တယ်မှာလူပြီးဒီကခရစ်တော်နဲ့ရှိတဲ့အသက်ဖြစ်တယ်အာမင် hallelujah ဟောင်းတော့ရတယ်မဖြစ်လေရပါတယ်ပြောင်းလဲတယ်ခတ်သိမ်းတော့ရအသက်ဖြစ်တယ်အခုမှပါရိဇံပေးတာအစ်စ်ကြီးကျွန်တော်ပေါ်မှာတခါမှမစင်တာဘူးဟာလေလုယာအာမင်ဟာလေလုယာကျွန်တော်ရှင်းစင်နေတယ်အစ်စ်ဆိုတာပဲကျွန်တော်ပေါ်မှာကျွန်တော်တာအခုအစ်စ်တွေလုံးနေတာကျွန်တော်ကဒိမ့်မမှာမှာဒိမ့်မသူမျိုးတွေကျွန်တော်ပါရိဇံပေးရကျွန်တော်ပါရိဇံပေးနေသူတို့ရောသူတို့လည်းခံစားကျွန်တော်ကရေထဲမှာကျွန်တော်ကရက်နေတာဒါပေမဲ့ကျွန်တော်ဘယ်လိုခံစားကျွန်တော်ရေပေါ်မှာမတ်တည့်ရပြီးပြီးလို့ကျွန်တော်ခံစားရတယ်။ဘာလို့လဲကျွန်တော်ပေါ်မှာတခါမှမစင်းတော့မချန်စီဘူးလေအမှုတစ်ခုပြုတ်နေရတော့ကျွန်တော်ရေပေါ်ကနေပြိစားပြီးလို့ခံစားရတယ်။ဟာလေလုယာ။အေးအဲ့ဒါအသေးလေးပြောင်းရှော့ပြောင်းနေချင်းချင်းတစ်တိုင်ပေါ်ချင်းချင်းယေရှုလူလွတ်ပြီးတဲ့ကွာအသေးဟာလေလုယာ။အသေးကိုလို့တယ်လို့ပြန်မလုပ်တော့ဘူး။ဟောင်းလို့ရတော့ဖယားကြီးခိုင်းနေအောင်လုပ်မှာဖြစ်တယ်။အာမင်ဒါကြောင့်ဘုမချင်းကြီးလို့လည်းကျွန်တော်ပြောမယ်နောက်ဆုံးချင်းကြီးလို့လည်းဒီလားကျွန်တော်တွေ့တော်မူပြီဆိုရင်ခရစ်တော်ရဲ့ဝိညာဉ်ကိုသင်ရတဲ့နေရာချင်းကြီးလို့လည်းနေပြီအာမင်ဟာလေလုယာကျမ်းစာတွေရတဲ့နေရာချင်းကြီးမိနေနေပြီတခါတော့ဒီနေ့လူတွေကျမ်းစာပဲရပြီလို့မလို့တာဟုတ်လားဟုတ်လားဟုတ်တယ်ကျမ်းစာတွေမလို့တရားဆရာခေါ်လိုက်တာခေါ်လိုက်တာတနေ့တနေ့ကမရတဲ့အလုံးမလေးပေးလိုက်ရတာအမလေးတရားဆရာတို့ဖြေပြီးတော့ဘာလို့များလို့ရုပ်ပေါ်လာအရင်တော့ဘာရုပ်မပေါ်လာတရားတွေကဖြစ်သွားတယ်အလုံးမလေးကပါသွားတယ်ဘာရုပ်မလေးမပေါ်ဟိုလာဟောင်းလိုက်တော့အမေတစ်ခေါက်လာရင်အမေပထမလာတော့ဘောင်းကြီးအတော်ကြီးတယ်နောက်တစ်ခေါက်လာတော့အမေရောဘောင်းကြီးတော့ပြောင်းသွားတယ်မင်းနောက်တစ်ခေါက်လာကိုယ်ကြီးမှာမပေါ်ညစ်မှာတော့လည်းအသိပ္ပယ်ဒီမှာတော့ဖြေပြီးပါဖြစ်သွားတယ်အဲ့ဒါပဲနှုတ်မစိတော်ပြီဒီနေ့သိကုန်ပြီဝိညာဉ်သိကုန်ပြီဖခင်တော်များတော့ဒီနေ့အမှုတစ်ခုမှဖြစ်မယ်အာမင်ဟာလေလုယာမစိတင်နေချောင်းမိသားဆိုပါမယ်ကျမ်းတစ်ခုပြောင်းခြင်းချင်းအာမင်ဟာလေလုယာကျမ်းတော်ဟောင်းကိုထားခဲ့တော့သိပြီကျောင်းလေးမင်းတို့အဲ့ဒါနဲ့ကိုလိုကောင်းစားပေးဒီလိုများလေကိုလိုချွေးကြော်ဟိုလိုဝေါ်ခံပါရောပါလို့ကျွန်တော်ဘာမှမဝေါ်ခံမိုးလေးမဟုတ်ဆိုဘာမှမဝေါ်ခံကျွန်တော်ဖခင်ကိုချီးစွတ်တယ်။ဘာမှမဟုတ်ဘူးကျွန်တော်ကြားမှာတယ်။ကျွန်တော်ရဲ့ကြားမှာတယ်ကျွန်တော်တို့ရဲ့ကြားမှာတယ်။ဟာလေလုယာ။ဟာလေလုယာ။ကျွန်တော်ကညမှာလူကြီးပြောင်းတယ်။ဘာဘုရားဘာသာပြောင်းတယ်။မွတ်စလင်ပြောင်းတယ်။အခုပဲလန်ဒန်မှာဘုရားဘာသာပြောင်းအခုပဲတောင်းလို့ကျွန်တော်ပါရိစံပြေးတယ်။ဒီမှာမြန်မာညမှာကျွန်တော်ကော်ပြူတာနဲ့ထူးပြောင်းတယ်။ကျွန်တော်ဒီ Wi-Fi ပြရလို့ကျွန်တော်ဒီနေ့အဲ့ဒါကိုဆောင်လုပ်လိုက်ရအောင်။အများကြီးရှိတဲ့နိုင်ငံထဲမှာထဲထဲမှာခရစ်တော်ရဲ့ဘုရားပါဘာအာမင်ဟာလေလုယာတို့ပြည့်စုံတဲ့ဘုရားရှင်ပါစေအာမင်ဒါပေမဲ့ဆိုဒီနေ့ဒီယေရှုဝိညာဉ်မဝင်နေမရောမရှိဘယ်အောင်ပြောင်းပြန်ကျွန်တော်တို့ကိုလည်းမဖြစ်နေတယ်အဲ့တော့လက်ထက်မှာကျွန်တော်တို့ဆက်ပြီးပြရမယ်ဒီနေ့ဖက်ပြရတဲ့ပန်းချမှာအသက်ဆုံးပြမှာဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာအာမင်ဟာလေလုယာအာမင်ဒီခိုင်းပါလားအာမင်ခိုင်းပါလားချက်ချင်းနဲ့ခိုင်းပါလားအ
မလေးတို့နေတယ်တို့နေတယ်ခိုင်းယူပါလားယေရှုကမမလေးတော့ခိုင်းယူပါလားဒါပဲဒါပဲခိုင်းရတော့ပါပါဘာဖြစ်လဲရမယ်မခိုင်းတော့ဘူးမရဘူးဒါပဲမိုးရွာလို့ဆိုတော့ဘာဖြစ်လဲရေခမ်းမိုးရွာလို့မှကုလိုရေမိုးလေးရွာပြီးမှမလာဘူးဟုတ်ပြီတော့အရောက်ကိုပြပြချင်တယ်ဘုရားကကျွန်တော်တို့လည်းပြပြချင်တယ်ရေနဲ့ဝင်းနေမှာဝင်းမရဘူးယေရှုခံတော့ဗန်နီဇာကိုမခံရွေးယေရှုတောက်တော့ဖတ်ကိုမတောက်ရွေးကျွန်တော်တို့ရဲ့အသက်တာကြီးဘာဘုံပိတ်တဲ့မှာပြည့်နေတဲ့တာမှာမရှိဘူးဆိုတာဒါကြောင့်မလို့ယေရှုပြောတာလားတမန်တော်ပြောတယ်ဘောလို့ပြောတယ်ပေးလို့ပြောတယ်ယေရှုကပေးမယ်တဲ့မိသားစုယောက်ကိုဒါပေမဲ့ငါခံတဲ့ပါရိသတ်ခံတယ်ငါတော့တော့ဘာကိုတောက်လာဒါမှမဖြစ်နဲ့ဘုံပိတ်သိမ့်နေပြီတက်တာမျိုးမျိုးရတယ်အာမင်ဟာလေလုယာငါခံတဲ့ပါရိသတ်ဘုံတော့ဒီနေ့ခရီးရည်ဘာဘုံအောင်ရှိဘာဖြစ်လို့အောင်ရှိတော်ပြီးပြီစေကျွန်တော်နှစ်ပေါင်းများစွာကျွန်တော်ဘုံနဲ့ဘုံနဲ့ဆိုတော့အယုံမရှိအောင်ပြောတာပေါ့နော်ဟို glory တော့နော်哦ဘုံပြဘုံရှိဘုံရှိတဲ့လားတော့တက်ရှင်တယ်ဘုံရှိလို့ညားပြောလာတာဟုတ်ဆိုတာပြစ်ဆိုတယ်။ဒီလိုဒီပြားပြားကြီးဘုံမရသူ့မဲ့လို့ဆိုချင်ယေရှုကိုတက်ရှင်တော်ဝိညာဉ်တော်ရှင်ဘောထားပြီးဆင်းရဲတော့ဘယ်လိုပဲယေရှုကိုဟုတ်ဆိုတော့လဲခမင်းတော်ပြားပြီးတော့ဆုံးလို့ဟုတ်ဆိုတာ။အာမင်။ဟာလေလုယာ။ဟာလေလုယာ။ဘာမတိတာလဲတာ။အရင်တော့သူ့မဲ့ဘယ်လိုခေါ်လဲ။မဲမဲကညူးညူးလားမာရီယိုကမမီလာမေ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 ဆိုတော့ကျွန်တော်ရအမှန်ချစ်တဲ့ဒီလူတယောက်တည်းရကေနာဒီရဲ့ကိုဘုံဘုံမှာရှိတယ်ကိုဘုံဘုံကိုတော့ကျွန်တော်တို့ဆောင်းပါရှိတယ်ကိုဘုံဘုံရချစ်တယ်ကျွန်တော်တို့အရင်ချစ်စရာတို့မျိုးခေါ်တဲ့အတားမေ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 ဘာလဲမေမေလဲမဟုတ်ဘာကုန်မေမေသောယေရှုကသူ့မိမာရီကိုခေါ်လိုက်ကိုမမခေါ်လို့ခေါ်လာမေမေလို့ခေါ်လာမာရီโอเคသူဘာလို့ဇာမခံမိမာရီကိုခေါ်လဲဟမ်မေလို့အမေချင်းလို့ဆိုရင်အလူလူပေါ့အချင်းလို့ဆိုရင် no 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 ကလာလို့ဆိုရင် no အမှုရည်အမှုရည်ကြားနေတယ်ဘယ်လိုခေါ်လဲကလာလို့ဆိုရင်မသိဘူးကျွန်တော်ကလာလိုက်တော့ဖတ်လို့မသိဘူးဆိုတော့ဘာဖြစ်မှာမဖြစ်ဘူးဟုတ်ပြီမမင်းလားအမကလာအမလို့ခေါ်လို့သိပြီ။ဟုတ်ပြီ။ဒါပေမဲ့ယေရှုကမာရိသာထားပြီးတော့သူ့မိဘလို့ခေါ်လဲ။အေး။ဘာကြောက်ပါလဲ။ဟမ်။ဟမ်။ဘယ်လိုလဲ။အချင်းမင်းမပြောတာတော့။ဘောအပါရနော်။ဒါလေချင်းမင်းမပြော။ချင်းမင်းမပြောတာရှိတယ်။ဘယ်လိုကြည့်ရတော့လဲ။အမမစားသေးဘယ်နဲ့ပြန်လာမလဲပါလဲဆရာဝန်ဘိုက်ကိုမြေပုတ်ပုတ်ပြဆရာဒီနေ့နေရအောင်မြင်ပြီးရပါကြီးပုတ်ပုတ်ပြလာမယ်တည့်ဆောင်လက်ပြဆက်ပြီးဟုတ်ပြီဘယ်လိုပြောလဲအချင်းမိမဒါဆိုရင်ကိုကြီးတော့အလုပ်ခေါ်လာကျွန်တော်တည့်ရအောင်လို့ခေါ်မြအဲဘယ်လိုခေါ်လဲတော့ကျွန်တော်မသိဘူးဟုတ်ပြီဒါပေမဲ့ကျွန်တော်ပေါ်ပြတာချမ်းသာမှာပေါ်ပြတာအချင်းမိမဆိုပြပြသားပေါ်ပြတာကာနာကူမြေလာဆောင်ကဆောင်ပေါ်ပြဟုတ်လားဟုတ်တယ်နော်အချင်းမိမတင်းနေတာလေအဘေဘုံဆိုင်နေနေရိုင်းနေတော့ပြန်ဗမာအတွင်းကအချင်းတော်ရိုင်းတာတော့ဟုတ်လားဟုတ်တယ်တင်းတင်းတင်းချစ်စံမရိုင်းနေတာကုလားလို့လားမလေးကုလားလို့လားဘာမောင်ညာအချင်းမိမလည်းမကြောက်တော့အိမ်မှာမဟုတ်ဘူးဗမာလေမိငါဆောင်ဝိုင်းထဲမှာဆွဲလိုက်တာအချင်းမိမလည်းကျန်အဲ့ဒါဘသူ့အုံဆုံးနဲ့တော့ခေါ်တာလေအေးသူကဘုံဆိုတာအရင်တော့ကအေးသူ့အမေနဲ့သူ့ဖေအောင်ဆိုတာမေမေတို့ပါဘာအခုကမဟုတ်တော့ဘူးရှင်နဲ့ဝိညာဉ်ဝင်ပြီးတဲ့အခါဘုရားဘုံဆိုလေဝိညာဉ်တော်ဘုံဆိုတယ်ဒါကြောင့်ဘုရားတော်ရဘုရားဘုံဆိုနေတော့အဲဘုရားရဲ့တပည့်ရဲ့တော့
ရှင်နဲ့ဝိညာဉ်ဝဲမှာကျွန်တော်တို့ကိုဒီနေ့ဖျားတယ်ကျွန်တော်တို့ခိုင်းလို့ရတယ်ဒီနေ့ခုနပြောတဲ့ဝိညာဉ်တော်တရားဆိုတိုက်ရိုက်တရားမှာကျွန်တော်တို့ကိုစကားပြောတယ်အဲ့ရှင်နဲ့ဝိညာဉ်မမွေးမရဘူးဒါကြောင့်တရားဥစ္စာတွေခိုင်းမှထောင်ရတရားဥစ္စာကြီးကျွန်တော်နာတော်လိုက်ဘုဟုစိတ်ဘယ်ကိုပြေးလိုက်ဒါနဲ့ပဲပတ်ချတယ်နော်ဘာမှဖြစ်မှာ No miss me ကီယိုရှာကျွန်တော်အများကြီးပြောတယ်ကျွန်တော်ကငယ်ငယ်လေးကကျွန်တော် main key ကိုပဲရှာတယ်ကျွန်တော်ကြော်လည်းတယ်လို့မဟုတ်ဘူးကျွန်တော်ငငယ်တွေကကျွန်တော်အောင်မြင်ဖို့ကျွန်တော်ကြိုးစားတယ်ကျွန်တော်နုပညာလောကမှာငါတနေ့ဟာနိုင်ငံကျော်အဆင်ပြေအောင်ကျွန်တော်ဥငငယ်လေးတွေကကျွန်တော်ကီတာဝင်ငယ်လေးတွေရှိတယ်ကျွန်တော်ငါးမိသားစုကီတာပြီးပြီကျွန်တော်ဖေကျွန်တော်ကီတာကျွန်တော်ကီတာပြီးတယ်ကျွန်တော်ဖေသင်ပြီးတာကျွန်တော်ငါးမိပြောင်းတဲ့မွေးလေးမှာကျွန်တော်အဖေကကျွန်တော်ကီတာကြီးကျွဲလို့ဘူးဆိုအချီးကြီးပမာကြီးတော့ကျွဲလို့ဘူးဆိုမွေးကြီးပေဒီမောလည်းစမ်းအမေဒီတဲ့ချီတယ်ဒါကနာနာနာစင်အောင်အလာကူမပိုင်တာနည်းတာပုံသက်ကောင်းတာဒီနဲ့ဦးကြီးကျွဲကျူတာအဲ့လိုဘာယူငါးမိသားအောင်ဝင်ပြီးစဉ်းစားကြည့်တာငါးမိသားအောင်ငငယ်ရောကျွန်တော်အကောင်ဖွားတယ်ဒါငါးမိသားအောင်ဝင်ပြီးတာကျွန်တော်ကိတာမကြည့်တတ်ဘူးလက်တော်မှာအကိုင်တော့ဒါပေမဲ့ကျွန်တော်ဖေကျွန်တော်တင်ပေးတာကျွန်တော်ဖေကျွန်တော်တင်ပေးတဲ့ခါမှာကောက်ကလေးကျွန်တော်ကိတာလေးကျွန်တော်ဖေတင်ပေးတာငငယ်လေးကကျွန်တော်ပဲငါဒီတနေ့လက်တော်ဆုံးဖြစ်ဟာဒါကြောင့်ကျွန်တော်အမေတွေတို့ရမင်းကဘာလဲစကားပေါ်တန်တန်ပြောတာဟုတ်တယ်လေအင်းစင်ရနေတဲ့လူကဘယ်လိုမြန်မာနိုင်ငံနိုင်ငံကျော်ဆုံးဖြစ်မလဲအဲသူတို့မြင်လေသူတို့အားလုံးသူတို့အိုက်တိုင်းနေတယ်သူတို့ဘာမှမဖြစ်ဘူးကျွန်တော်ကတော့မြင်ရတဲ့ကငါတနည်းနိုင်ငံကျော်ဆုံးဖြစ်မယ်ဆိုတော့ကျွန်တော်ဖြစ်လားဖြစ်တယ်ဟာလေလုယာအာမင်အေးကီးကီးလို့နေတာကီးလို့နေတော့ချင်တယ်ဘောအောင်ခြင်းဆိုနေမင်းစီကျွန်တော်တင်းတင်းတင်းတာဆိုတကယ်အောင်ခြင်းဤလောကကိုအောင်မြင်တာခမရခိုးလဲကိုကျွန်တော်ခိုးလဲကိုကျွန်တော်အဖေလဲကိုဒီလောကအောင်မှာဘုလဲယေရှုခရစ်တော်ဖျားရှင်ဟာလေလုယာဟာလေလုယာအဲ့တော့အဲ့ယေရှုခရစ်တော်ဖျားအရောက်ဘုရင်ဒါပေမဲ့လောက်ရှာတယ်ကိုမိမပေါက်တယ်ဟိုဇေဗေဒဲတာမီးကပေါက်တယ်ဒီမှာကျွန်တော်ခုခေတ်ဆံပြီးပေါက်တယ်မြင်တယ်ဟိုဆရာဘုရားယေရှုကိုလေယေရှုပြန်တိုက်တယ်ကျွန်တော်ကျွန်တော်တာမယောက်ကိုလေဟိုအတင်းတော့ခန့်ချီချီလေးပြင်ခဲ့ပါအဲဟိုဆိုးပါလေဟိုပါလေတော့ခဲ့ပါမတောင်းဘူးဟိုဆရာဝန်ကြီးပြောမတောင်းဘူးဘာမှမတောင်းဘာမှမတောင်းနဲ့ကိုရောတယ်ကိုလို့ရင်လက်ရပါလဘောကထိုင်ရတော့ခွင့်ပေးပါဟောကိုရောချိန်ပါချိန်ပါတာတော့ပြောမလို့မတောင်းတောင်းလိုက်ကိုရောအေးပေးပါကျမနာရောဟာဒီပြီပါကျောင်းမိသားစုကိုချမ်းသာတော့အထူးကြီးကြည်ပြီပါ။အိုးပါလေတမီးလေးရလေးကိုမကောင်းတဲ့ယောက်ျားနဲ့မရပါစေနဲ့။ကျွန်တော်ရှုံးတော့နေတယ်။ခင်ဗျားအလုပ်တော့ကိုတော့ကျမသားလေးဟိုပြစ်စာမလို့ဟာလို့ယောက်ျားရှုတဲ့မိမနဲ့အိမ်အောင်ချတော့ကိုတော့တောင်းဖို့စတောင်းပါလို့တောင်းဖို့။သူတောင်းမလို့ဟာတကယ်ရောဖယားတော့ကိုချစ်စီကိုတော့ရဲ့လက်ရပဲလက်ဝဲမှာထွက်ရတော့ပြို့ပေးပါ။ဟာလေလုယာအဲ့မိမမြင်နေကြီးဥလာတော့တာကြီးဥတော့တာတော့ချက်တော့ကိုရောဘယ်လိုရမလဲရမယ်ကျွန်တော်အဲ့ဒီတော့ပြေဖို့ကျွန်တော်ရမှာပါရမယ်ဆိုတော့ပြီးပြီဟောကဲကြီးဥပြီးမယ်ဆိုတော့ဟာလာလို့ရအာမမရောက်ဆိုပြီးပြီလေကသူကမရောက်ဆိုဘယ်လိုလုပ်မလဲဟုတ်တယ်လေသူကတကယ်ရောအကယ်တင်ရှင်ယေရှုကရောက်တယ်တဲ့ရနိုင်တော့ဖြစ်ရှိဒါပေမဲ့ငါခံတော့ပရိစ္ဆာကိုခံရမယ်ငါတော့တော့တော့ฮาเลลูยาดาเมโมจรเนตอกเนจรกูตอกอะตะกูตอกอะตะกูตอกนี่เลยตอกเยซูตอกตอกพระกูมองทุ่งโนดิเมลีชิตอกชิตอกจรอย่าชิเลยยาพยาเกชิมาจรมีการชิเลยยาฮาเลลูยาพาเลยเยซูตอกตอกพระจรกูเกเลยจรกูเปียวเลยอามิเมยาจรฮาเลลูยาถ้าบ่เป็นเลยตรุว่าพัดลงอย่างนี้ซะဖြစ်เลยอาเมนฮาเลลูยาอาเมนพี่น้องบ่เป็นเลยตํานานอุทุอติเยเนี่ยมาจะมาบาบีฮาเลลูยาอะกูเยนี่แหละกบาก็พัดเลยอ่ะเมมาพัดน่ะบ่กบาพัดอะกูจรเอาอะเดนน่ะกูอ่ะดีอังกฤษนะเนี่ยอะเดนน่ะกูอ่ะจรจะส่งซะเลยบาลงเลยตรุชิมาไอ้นี่เนี่ยมันจะนาฮอกันตะเตนี่ละจีအကျွန်တော်ရဲ့ Facebook account ကိုပြန်လည်ဝင်ကြည့်အဲ့တော့
ာဘယ်နှခုနေတရငါဘယ်နေမှာဘယ်ဘက်မှာဘယ်နိုင်ငံမှာရှိဘာလို့အကုန်ရှိတယ်အကုန်ရှိတယ်ကုန်ကြီးသဘီအဲ့ဒါနဲ့မပြောတော့မယုံတော့သိနေတဲ့ငါရဲ့ before life ကိုသိနေတဲ့မြန်မာနိုင်ငံမှာကြားရလို့ပြီးလာငါတော့သိတယ်လူ၁၀ယောက်ပါ၁၀ယောက်ရှိတယ်မိလိုက်မမိုင်းနဲ့တွေ့ပြီးကြည့်လိုက်ဘာလို့တက်လို့ရတယ်တန်းပြီးမှမိလိုက်ပို့ပြီးမယ်ခလေးလည်းတော့တက်ပြီးမှတော့မသိဘူးဆိုတော့ငါတို့ဇေယျကဒီမှာမေးကြည့်လိုက်မသိရလို့ရှိဘူးသူတို့သိစမှာပါဘာလို့လဲတမန်တော်ဝုဒ္ဓသိရင်နေဖြစ်တယ်ဗျာအာမင်အာလေလုယာအာမင်ဟာလေလုယာအာမင်ဟာလေလုယာအာမင်ဘုရားရှင်ဒီနေ့ဒီတော်ကိုကြားနေတဲ့အသိကြီးရှင်အာမင်ဘာလို့လဲသင်ကြားရတာဘာဘာဖဲကြောင်းတော့ခံတော့မပြင်းတော့ကျွန်တော်တို့ပြင်းနေတယ်ဖဲကြောင်းကိုသင်ကြားတော့မပြင်းမှာသင်ကြားရတာဘာလို့လဲဘာလို့မပေါ်တော့တိုင်ပေါ်တော့ငနာတော့ဘာလဲလဲပြင်းကြားကျွန်တော်တို့ဝိညာဉ်တော်ဘုရားတိုက်ရဟောတော်ရေပေါ်သွားပြီနေ့စဉ်ဒီဖြစ်ကြောင်းတက်တယ်ဟာလေလုယာဘုရားရှင်ကိုတက်တယ်ထောက်ပြတော့တက်ဘူးဟာလေလုယာအာမင်လို့ပါပြီပြည့်စုံပါဘုရားရှင်ဒီနေ့ဘုရားကတက်ရတဲ့တမအလုပ်လုပ်ခြင်းအာမင်ဘယ်တရားဆံမကန်တက်ရဒီမှာစကားပြောခြင်းနဲ့တက်ရပြတ်ခြင်းနဲ့တက်ရဒီမှာလုပ်လုပ်ခြင်းဟာလေလုယာမတူဘူးရှင်ဘုရားတက်ရလို့လို့တော့သူ့မှာဘုန်းရှင်တူရှင်သူ့မှာပြည့်ရှင်ပြီးတော့ပါလေသူ့မှာတက်တယ်ရှင်ကျန်ရတဲ့တင်ရှိကျန်ရတဲ့တင်ရှိတော်ပြီဒီနေ့ပြားတင်ရှိရှိတော့ရပါပြီလေငါမကဆိုဒီကရှောင်းကုန်ခိုင်းစက်လေးတင်ဆက်တာငါကိုယုံကြည်တော်သူဒီငါပြုတော်မူသူကိုပြုနေပြီထုံမှုလို့တဲ့တာကြီးကြီးတော်မူတယ်ပါပြီလေဟာလေလုယာထုံမှုလို့တဲ့တာကြီးဆိုပါလေအဲ့ဒါဝိစီတမန်တော်ဝုဒ္ဓခိုင်းတင်ဆက်ကိုဒီမှာဖြစ်တယ်ဟာလေလုယာဟာလေလုယာပြည့်စုံဘုရားပြောပြတာကိုရေးပါခင်ဗျာဘုရားကတင့်မိသားကိုတင့်ကိုရေးနေတယ်လက်ကိုရားနေတာဗျာဒါပေမဲ့ကျွန်တော်တို့ကဘာဖြစ်လဲရေးမဲ့ဝိညာဉ်မမွေတော့ဘုရားကရေးလို့မရဘူးခုကယေရှုဝင်ပြီးတော့ယေရှုကိုဘုရားကကွန်ထရိုးလုပ်လို့ရပါပြီသူလည်းဘာဖြစ်လဲမျိုးတူသွားပြီဒါကြောင့်မလို့ကျွန်တော်တို့ကကွန်ပျူတာနဲ့ပြောပြတယ်သူဖော်မက်တူတော့ဘာဖြစ်လဲအလုံးလုံးရပါပြီအဲ့ဒါကဘာဖြစ်လဲဖော်မက်တူတော့ဘာဖြစ်လဲဝိညာဉ်တော်ဘုရားကကွာပြီးတော့ဘွာယနေ့စနေလိုက်ပြီးမစားတဲ့စကားနဲ့တွေ့လိုက်ပြီးပါတော့ဘုရားတရားစတော်ကကြည်အောင်ဘယ်နဲ့ဆုံးနေကူခမေရောရဲ့အလိုတော်ဒါကြောင့်မလို့ယေရှုစားတယ်ကျွန်တော်ဆုံးတယ်ယေရှုပါစားတယ်အကျိုင်းတော့ကျိုင်းတော့ယေရှုစားတယ်ကျိုင်းတော့ဘုရားကျိုင်းတော့စားဘူးလေယောဟန်အာလူမနဲ့လူမယေရှုကငါ့ရဲ့စားစရာကျောင်းတော့မကြည့်ဘူးလေကမလာမစိုးပါဘူးဒါလေးဖြတ်လိုက်ရလိုက်တာဖြတ်လိုက်ရလိုက်တာယေရှုစားကြပါလေမချက်ကြည့်အောင်ယေရှုစားအောင်စားကျွန်တော်စားလို့လေဟာလေလုယာဟာလေလုယာဟာလေလုယာယေရှုစားအောင်စားကျွန်တော်ကိုခံနေအငယ်ဆုံးတယ်လို့ကြည့်အောင်ယောဟန်လေးငယ်တော့ကလေးအားလုံးစစ်စစ်လေးဖတ်ရအောင်ခေတ္တအမိအားရပါရနော်ပြီးတော့မှာခေတ္တအားလုံးပြီနော်စစ်စစ်လေးဖတ်မယ်နော် ready 1 2 3 ယေရှုကငါတို့စေတော်တော်မူသောသူ၏အလိုတော်ကိုဆောင်ခြင်းသူ၏အမှုတော်ကိုပြီးစီခြင်းမူသည်ငါစားစရာဖြစ်၏တခါတော့ပြန်ဖတ်ရအောင်ယေရှုကငါတို့စေတော်တော်မူသောသူ၏အလိုတော်ကိုဆောင်ခြင်းသူ၏အမှုတော်ကိုပြီးစီခြင်းအမှုသည်ငါစားစရာဖြစ်၏ဟာလေလုယာယေရှုပါစားတယ်ကျိုင်းတော်မဟုတ်တော့ယေရှုမှာစားတယ်သူ့ကိုဆယ်လို့တဲ့ခမဲတော်ရဲ့အလိုတော်နဲ့အမှုပြီးစီခြင်းကသူ့ကိုစားစီတာဟာလေလုယာအဲ့ဒါကျွန်တော်တို့စားစီရပါတယ်နှုတ်ကပါတော်ပြီးနှုတ်ကတော့လာရင်ဒီချောင်းဟောင်းတွေစားအောင်ချောင်းဟောင်းတွေစားသိမှာမဟုတ်ဘူးပြောပြီးတော့ချောင်းဟောင်းစားရင်လည်းသိမယ်တာနှုတ်ကတော့ပြောဝိညာဉ်တော်တရားတွေကိုသွားမယ်ဟာလေလုယာချောင်းဟောင်းတရားသိတယ်အဲ့တော့ကျွန်တော်ပြောပြမယ်ကျွန်တော်စားစရာပါလဲဆိုတော့ကျွန်တော်ပြောပြမယ်ယေရှုကခုစားစရာပေါ့ဗျ
ဟုတ်ပြီနော်သူ့ကိုစေလွတ်တယ်ခမဲတော်ရဲ့အလိုတော်နဲ့အမှုပြည်စီတဲ့သူ့ရဲ့စားစီဒါဆိုကျွန်တော်တို့ကအခုကျွန်တော်တို့ယုံကြည်ကြွေးစားကြပါဘူးယေရှုပြုတော်မူကိုပြုတော်မှာဖြစ်တယ်အာမင်အာမင်ပြီးတော့ပါမယ်ယေရှုတောက်တော်ဘက်ကိုတောက်ရမှာဖြစ်တယ်ယေရှုခံတော်ပါရိဇတ်ကိုခံရမှာဖြစ်တယ်ပြီးတော့ပါမယ်ယေရှုခံတော်နောက်တစ်ခုရှိတယ်ပါလေပေတေပေတေဟာလေလုယာယေရှုခံတော်ပေတေကိုခံမှာဖြစ်တယ်အဲ့ဒီပေတေနဲ့ပါရိဇတ်နဲ့ပြောတယ်ဟုတ်တော့ရှင်ညွန့်မင်းဆောင်ပါပဲယေရှုကလည်းပါရိဇတ်ကိုခံမိတာနဲ့ပြန်လာတယ်အဲ့ဒီပေတေရှင်အော်တိုမက်တစ်လာမိတာဖြစ်တယ်ဟာလေလုယာဒါပေမဲ့ယေရှုခံတဲ့ပါရိဇတ်ကိုမခံရပေတေကဘူးကျွန်တော်ပြောနေတာကောင်းပြီအဖာရဲ့ပေတေဟိုဆရာရဲ့လက်တွေနဲ့ပေတေပေါ့အဲ့ဒါကြီးချမ်းအောင်တရားတွေသိတယ်သိတယ်အဲ့ဒီပေဒီမလာဘွားလည်းကျွန်တော်စိတ်ကုန်သွားဘယ်ဆရာလာကျွန်တော်ကအင်္ဂလန်ကဒေါက်တာမြောက်ကကျွန်တော်ကအော်ဒီနေရှင်းပေးပြီးတော့2016အာ yeah 16 was 15 and ကျွန်တော်က15တော့အင်္ဂလန်ကလန်ဒန်ကလန်ဒန်ကတော့အော့စတြေးလျာနဲ့ကြောက်စင်းနဲ့ဒေါက်တာမြောက်ကကျွန်တော်ကတဲ့အော်ဒီနေရှင်းပေးလို့အလုပ်ပါလေသူတို့ဘာလို့လဲပေဒီပေးချင်တယ်သူတို့ဘာဖြစ်လဲကျေးဇူးတင်တယ်ဆရာမယောဆရာယုတ်ပေးမယ်ပေဟောကျေးဇူးတင်ပါတယ်ဒါပေမဲ့ကျွန်တော်ကိုအထက်ကကောင်းကင်လာတဲ့ခုနပိတ်တဲ့ကျွန်တော်မှရမယ်သာဖြစ်ပါတယ်ဟာလေလုယာတို့ပြချက်တော်တိုင်းဘုန်းကြီးပါစေဟာလေလုယာလူပိတ်တဲ့မလို့ပဲစေကောင်းကင်ကပိတ်တဲ့လူဟာအာမင်ဟာလေလုယာဟာလေလုယာဟာလေလုယာအဲ့တော့ဘာမှလည်းကြည့်လိုက်ရင်စနစ်တာပြမှာပုံမှန်ဖုန်းဖုန်းကြည့်လိုက်ပါကောင်းကင်ပိတ်တဲ့လူပိတ်တဲ့တော့နော်လူစီရီနေပေတဲ့မခံတဲ့မိတ်ဆွေကျွန်တော်ခါရက်တော့ချစ်တော့အဲ့ဒါကြားဟောင်းပြရတော့ဖေးရတယ်ဒီနေ့ဝိညာဉ်တော်ဖေးရသူ့ကိုယ်နဲ့ပြည့်ပြီးချင်တယ်အာမင်သူ့ကိုယ်နဲ့ပြည့်ပြီးချင်တာအဲ့ဒါအဲ့ဒါဝိညာဉ်တော်တရားသစ္စာဒါပဲအလေးပေးတယ်အများကြီးလူစီရီနေပေတဲ့တဲ့ဆိုတာဆရာလေးကျွန်တော်ကောင်းကြီးပေးပါတယ်ဘာလို့မလဲနိုးနေပေါ်တော့တော့မှငါရှိရလားဒီကကောင်းကြီးဘာလို့မလဲဟာလေလုယာအားသာဆိုချားဆရာကိုကြိုက်တော့ဘာပြီးမှမရှိပါဘူးငါပြီးမှနေရမှာကတော့မဟုတ်တဲ့တိုင်းတော့ခေါ်တော့ဒါတော့မန္တန်ကလည်းဒါဝိညာဟာနေလို့တက်တော့ပြီလားတော့ပြေရောဘာလို့မဖြစ်ဘူးမိတ်ဆွေကောင်းကင်ကတခုပဲလို့ရတယ်ကောင်းကင်အဖာရဲ့ပြည်တည်လို့ရတယ်ဟာလေလုယာအဲ့တော့ပြောမယ်ကျွန်တော်စားမယ်စားစားပြီးယေရှုတော်ဘုရားပြောမှာဖြစ်တယ်အာမင်အာမင်ကျေးဇူးတော်အာမင်အာမင်ပြောမလဲယေရှုခံတော်ပါရိဇတ်ကိုခံရမှာဖြစ်တယ်ယေရှုတော်တော်ဘုရားကိုခံရမှာဖြစ်တယ်ယေရှုခံတော်ပေးတဲ့ကိုခိုင်းရမှာဖြစ်တယ်။နောက်ဆုံးပါလေ။လေးခုလေး။ခုခုမှရသွားတယ်။ဟမ်။အော်ဟုတ်တယ်။လေးခုကျွန်တော်ကဟောနေဟောနေပြသွားမယ်။ဟုတ်ပြီနော်။လေးခုပြသွားပြီလား။ဒီတော့ဒီအဲ့ဒါဘယ်လိုလဲစားကြရလဲဒီနေ့ယုံကြည်သူအယောက်စီတိုင်းစားစားဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်တော်တို့အသွေးနဲ့ယူပဒနာပါလောင်လို့မဟုတ်ဘူးဘယ်အကြောင်းလေးပြစားဖို့မဟုတ်ဘူးမိတ်ဆွေယေရှုပြုတော်မူပြီးဖြစ်တယ်ထို့ပြုတဲ့တိုင်းကျွန်တော်တို့ပြုတယ်အာမင်ဒါကြောင့်မို့ယေရှုခံတော်ပါရိဇတ်ကိုခံဖို့ပြန်ကြည့်ယောက်စီတိုင်းစားဖို့ဖြစ်တယ်အယောက်စီတိုင်း